ီနေ့ညနေမှာကျွန်တော်နေ့နှုတ်ဘတ်တော်လေးဒီနေ့ဆင်ခြင်ထားတဲ့အရာကတော့เนาะလက်မလျှော့တဲ့ဖရားဆိုတဲ့အရာလေးကိုကျွန်တော်အတူတူကဆင်ခြင်มาဖြစ်ပါတယ်ဖရားသခင်ကကျွန်တော်တို့ကိုဘယ်တော့မှလက်မလျှော့ဘူးဆိုတာကိုသိနာလေဘူးတွေ့ဖြစ်တယ်လက်လျှော့လိုက်တယ်ဆိုတာ give up လုပ်လိုက်တာပေါ့เนาะဒီနေ့အရှုံးပြီးလဲလက်မလျှော့လဲတော်ပြီဘာလို့ဆိုကျွန်တော်တို့စူးစားတဲ့အရာတွေရှိရဲ့ကျွန်တော်စူးစားတဲ့အရာမဖြစ်တဲ့ခါမှာကျွန်တော်လက်လျှော့လိုက်တယ်လူတယောက်လည်းကျွန်တော်ဆူတောင်းပေးတယ်ဆူတောင်းပေးလို့မှ तू မထူးလာရင်ကျွန်တော်လက်လျှော့လိုက်တယ်လူတယောက်လည်းကျွန်တော်စူးစားပြီးတော့ပြောဆိုဆုံးမတယ်ဒါပေမဲ့မပြောင်းလဲတာဖြစ်စေမထူးချရင်ဖြစ်စေကျွန်တော်လက်လျှော့လိုက်တယ်ကျွန်တော်စူးစားပြီးတော့ဝေးလျှော့တယ်ဝေးမလျှော့တော့စိတ်လျှော့လိုက်တယ်เนาะဒီနေ့เนาะလက်လျှော့တယ်တော်ပါပြီဟဲ့ဒီတော့တော့မဝနေတာလေးရှူတောင်းဝနေတာဒီ exercise လို့တော့လဲဘာမှမထူးပါဘူးဟဲ့ exercise ဘယ်လောက်လုပ်ပြီးလဲနှစ်ရက်တော့သူကနော်နှစ်ရက်လုပ်ပြီးတော့ထူးချမယ်ထင်တာမထူးတော့ဆိုပြီးမလုပ်တော့ဘူးပေါ့နော်ဆိုတော့နော်ကျွန်တော်တို့နော်ဒီနေ့လက်လျှော့လိုက်တယ်မဖြစ်နေမှမထူးချလို့ပြောပေါ့နော်ဟဲ့ကျန်းစာမဖတ်တော့ပါဘူးဟဲ့ဒီနှစ်တော့လက်လျှော့လိုက်ပါပြီနော်ဒီနေ့ဘယ်လောက်ကြာတာဖတ်လို့လဲဒီဘက်ကြောင်းလာလက်ကြောင်းလက်မလျှော့ဘူးနော်ကြောင်းလက်မလျှော့ဘူးနော်အဲနော်ပြန်လာပြီနော်အဲနော်ပြန်လာပြီနော်ဒီတစ်ခေါက်သိပ်မလွမ်းကြသလိုပဲကျွန်တော်ခံစားရလားเนาะเนาะအင်းကမိမအောင်ဗာပြောပြန်တော့လာစီခြင်းတယ်တဲ့ तू ပြန်လာရင်စံမွေးစစ်မှာဆိုတော့เนาะအင်းကမိသားစုတော့သိပ် welcome လို့เนาะပြန်လာရင်စံမွေးစစ်မှာဆိုလို့ဆိုတော့အချိန်လေးကမကောင်းเนาะဆိုရင်เนาะเนาะเนาะကြောင်းမတက်တဲ့တင်းသူတင်းသားတွေကတော့မျောလင့်နေပြီမဲ့ကြောင်းသားတွေကဆိုတော့တွေ့ရလေပြုံးနေတာတမျိုးပဲခွေเนาะဒီနေ့เนาะဆိုရထိုင်လမှုတွေနဲ့ပြုံးတဲ့ပြုံးမျိုးဖြစ်နေ morning service မှာတတိထားမိတယ်เนาะဆိုတော့เนาะပြန်လာပြီเนาะဒါပြီเนาะစာမွေးတစ်ခါတည်းစစ်ထားมาဖြစ်တယ်เนาะဆိုတော့เนาะကျွန်တော်သွားတဲ့ချိန်မှာလည်းအရန်ကိုเนาะဒီနေ့အများကြီးတင်လိုက်တယ်လို့ကြားရတယ်เนาะဒီနေ့ကျွန်တော်ထက်တော့အရန်သိကုန်ပြီကျွန်တော်မသိဘူးတချို့ဟာတွေเนาะចောင်းသားတွေအရန်တော်နေပြီเนาะနတ်ဖျားတွေရောဂျိုးတွေရောအားလုံးသိနေပြီကြောတယ်เนาะအရန်ကိုကျွမ်းနေအဆင်ရောက်နေပြီဆိုတော့เนาะအရန်နဲ့တတိထားမယ်ဆိုလိုချင်တဲ့သဘောကကျွန်တော်လုပ်တဲ့အဆင်မပြေဘူးကျွန်တော်လက်လျှော့လိုက်ချင်အကယ်၍မြန်ဖရားသာကျွန်တော်တို့ကိုလက်လျှော့လိုက်ရင်ကျွန်တော်မလွယ်ဘူးကျွန်တော်မလွယ်ဘူးပြောလို့နားမထောင်ရွေးတာလမ်းလျှော့ကြည့်ဆိုရင်ဖရားကလျှော့တာလျှော့လိုက်ရင်ကျွန်တော်အချိန်တွေကမလွယ်ဘူးဆိုတော့တွေ့ရတယ်အဲ့တော့ဒီနေ့ညနေမှာပေါ့နော်တကယ်လို့အဆင်ပြေတယ်ဆိုရင်လည်းဒါလေးကကျွန်တော်နောက်ထပ်တစ်ပတ်ဒီမှာလည်း series လေးနဲ့နိုင်ငယ်သွားမှာဖြစ်တယ်အဲ့တော့ရှေးဥစွာကျမ်းစာလေးတစ်ပတ်ကိုဖတ်ရှင်ပါတယ်အာမုတ်အနာဂတိကျမ်းအခန်းကြီး3အငယ်21ဖြစ်ပါတယ်အာမုတ်အခန်းကြီး3အငယ်21sorry စနစ်เนาะအငယ်စနစ်ဖြစ်ပါလေလို့အမုတ်နာဂတိကျမ်းအခန်း3အငယ်စနစ်เนาะကျေးဇူးပြုကျွန်တော်ကလိုက်ဆိုပေးပါထာဝရဘုရားမိန့်တော်မူသည်ကသိုးဒိန်းသည်ရှင်သိန်းနှုတ်ထဲကရှင်နှခုသို့မဟုတ်နရွက်တပိုင်းကိုနှုတ်ယူတကယ်တို့ရှမာရိမျိုးကဒင်းရှမာရိမျိုး၌ကဒင်းတောင်းသမသက်မွေရာဖုံးပေါ်မှာထိုင်နေသောဤသေးလာအမျိုးကိုနှုတ်ယူရလိမ့်မည်เนาะကျွန်တော်ဒီနှုတ်ဘတ်တော်လေးနဲ့ဖခင်ရဲ့နှလုံးသားကိုမြင်စေချင်တာဖြစ်တယ်ဖခင်ဟာသူ့လူမျိုးဖြစ်တဲ့ဤသေးလာမျိုးကိုအမြဲတမ်းရွေးနှုတ်တဲ့ဖခင်ဖြစ်တယ်ရွေးနှုတ်တဲ့ကောင်းကြီးပေးတဲ့စကားနာမထောင်ဘူးသွန်သင်တဲ့အရာအများကြီးရှိအဲ့တော့ဤသေးလာအမျိုးသည်အချင်းချင်းအခါကเนาะဒီနေ့ပြင်းထန်သောရန်သူရဲ့ကြိုက်ဖြတ်ခြင်းညှင်းဆဲခြင်းအမျိုးစုံခံရတဲ့အခြေအနေဖြစ်တယ်။ရိုးလေးပြောရင်ရစရာမရှိတော့တဲ့အခြေအနေမျိုးနဲ့အများအတန်းကြုံတွေ့ရတယ်။လုံးဝမျောလင့်ခြင်းမဲ့တဲ့အခြေအနေမျိုးနဲ့ကြုံတွေ့ရတယ်။နောက်ဆုံးပြောရင်လူတော်မှမျောလင့်ခြင်းမရှိတော့။ဥမာအေလိရဲ့ချွေးမဆိုရင်သူ့မွေးရဲ့ကလေးကိုအေကဘုံလို့နာမည်ပေးလိုက်တယ်။လူလဲသေးပြီယောက်ျားလဲသေးပြီယောက်မလဲသေးပြီဖခင်ရဲ့ဗရင်ကြီးတစ်တာကြီးလဲယေသူနောက်ကိုပါသွားပြီဣသေလအမျိုးတွေကလဲအချင်းနေမျိုးမျိုးဖြစ်တဲ့ခါမှာမွေးလာတဲ့ကလေးတောင်ဣသေလဘုံတည်ပျောက်သွားပြီလို့ဧကပုတ်လို့မှဲ့တယ်ဒါပေမဲ့ဒီနေ့အာမုတ်မှာဖခင်ကဘာပြောလဲဆိုရင်သိုးဒိန်းဟာတဲ့ကြိုက်ယူစားတောက်တဲ့ခြင်သိရဲ့ပါဇက်ထဲကနေသူ့ရဲ့သိုးကိုပြန်နှုတ်တယ်ဒါပေမဲ့အဲ့ဒီသိုးရဲ့အချင်းနေကဘလောက်တောင်ဖြစ်နေပြီလဲဆိုရင်ခြေလေးနှချောင်းနဲ့တဲ့နားတောင်မှတပိုင်းပဲကျန်တော့တယ်ကြိုက်စားထားတာပြောရရင်ဘာမှမကြားဟဲ့ဘာကြံတော့မှလဲဒီလောက်တော့ကြိုက်ထားတာဆက်စားစီတော့ပေါ့ကြည့်နော်အဲမရှင်သေးကြိုက်ထားတာပဲဒီကောင်ဘာမှရစရာမကြံတော့ဖြင့်နေရလဲသွားလူနေအောင်ဘာကြံလဲဘာမှမကြံတော့ဘူးဥပမာကျွန်တော်အနေနဲ့စဉ်းစားမယ်ဆိုရင်သိုးတစ်ကောင်လို့ဆိုပြန်လူယူမယ်ဆိုရင်အကောင်ကြံသေးဘာဖြစ်ပြီနော်ကင်စားလို့ရသေးရပေါ့နော်အခုကတပါး
เนาะဒီနေ့အမဲကြောက်လှမ်းလာတဲ့ခွေးဆွဲသွားပြီဘာကြံတယ်ဘာမကြံဘယ်လိုမှမပြီးလဲတော့เนาะကျွန်တော်တခါကြိုက်เนาะပြောစစ်တက်တယ်ပြီးလဲတော့အချိန်တွေကပြောလိုက်တဲ့ဘောကအများကြီးမကြံတော့ခြေတော့လေးနှချောင်းနဲ့နားလေးတစ်ပိုင်းကြံတာတောင်မှတဲ့အဲ့ဒီရှင်သေးရဲ့နှုတ်ထဲကနေအဲ့ဒီဆုံးရှုံးခြင်းကနေဘုရားသခင်ကပြန်ဆွဲယူမယ်လို့ဒီနေ့ဣသေလမျိုးကိုရည်ညွှန်းပြီးတော့ Prophet Amos အဖင်ဘုရားသခင်ကစကားပြောတာဖြစ်တယ်အဲ့ဒီမှာဘုရားသခင်နှလုံးသားကိုကျွန်တော်မြင်ရတယ်အဲ့တော့ခြင်သေးဆိုတာစာရန်ကခိုးမယ်၊ကြိုက်မယ်၊ဖြတ်စားမယ်ကျွန်တော်တို့ကိုเนาะဒီနေ့အဘယ်သူကိုဟောက်တော့ခြင်သေးကဲ့သို့ဝါမျိုးရမလဲလို့ကြည်နေတာဖြစ်တယ်။အဲ့တော့တခါတည်းမှာကျွန်တော်ဘုရားမှာစာရန်ဟာခြင်သေးကဲ့သို့ပဲကျွန်တော်တို့ကိုကြိုက်ဖြတ်ပါတယ်။ခိုးခြင်းတက်ခြင်းဖြတ်စည်းခြင်းကလို့လာတဲ့ခါမှာကျွန်တော်တို့ကိုရစရာမရှိအောင်တိုက်ခိုက်တဲ့အခြေအနေအများကြီးရှိပါတယ်။ဒါကလေးခန္ဓာပိုင်းဆိုင်ရာကျွန်တော်တိုက်ခိုက်ခံရ၊စိတ်ပိုင်းဆိုင်ရာကျွန်တော်တိုက်ခိုက်ခံရ၊ဝိညာဉ်ပိုင်းတိုက်ခိုက်ခံရစာတန်ကြောင့်နေမှာပဲကျွန်တော်ရဲ့ဇာတိအခြေအနေကျွန်တော်ရဲ့ရွေးချယ်ဆုံးဖြတ်တဲ့အခြေအနေကြောင့်လည်းများစွာဆုံးချုံချင်းရင်ဆိုင်ရတယ်။တည်တယ်ဒါပေမဲ့ကိုယ်စိတ်ဆန္ဒကိုဦးစားပေးလိုက်တဲ့အခါမှာကျွန်တော်လုံမိတဲ့အရာတွေရှိတယ်။အဲ့ဒါရဲ့နောက်ဆက်တွဲအကျိုးဆုံးတွေမှာဆုံးရှုံးမှုတွေရှိတယ်။အဲ့တော့တခါတည်းကျရင်ဒီလူတယောက်ရဲ့အသက်တော်ကြီးလိုက်တဲ့အခါမှာကျွန်တော်ဘာမှမကြံတော့ဘူးလို့မြင်ရတဲ့အခြေအနေရှိတယ်။ကိုယ်ဘဝအခြေအနေကိုကြီးလိုက်လဲငါမှဘာမှမကြံတော့လို့ထင်ရတယ်။ငါမှအလုပ်လည်းမရှိတော့ဘူးစီးပွားရေးလည်းမရှိတော့ဘူးပတ်စံလည်းမရှိတော့ဘူးကျန်းမာရေးလည်းအားနည်းသွားပြီမိသားစုလည်းမရှိတော့ဘူးဘာမှမရှိတော့ဘူးဒီလိုအခြေအနေမျိုးကနေရွက်လေးတစ်ဖက်နဲ့ခြေတော်လေးနှစ်ချောင်းကိုဘသူကတကူတကာဂယူဆိုင်တော့ဒါပေမဲ့ဘုရားသခင်ကတဲ့ still ဂယူဆိုင်အဲ့တော့ခြေတော်ညီကိုမမတို့ဒါကျွန်တော်ဘုရားဖြစ်တယ်အဲ့တော့ဒီကျမ်းပိုက်ကစကားအကုန်ပဲကျွန်တော်ဘယ်အခြေအနေရောက်ရောက်ဘုရားသခင်ကလက်မလျှော့လက်မလျှော့ကျွန်တော်ကျမ်းမာရေးအခြေအနေရောက်ဆရာဝန်ကလက်လျှော့လိုက်တဲ့အခြေအနေရှိကောင်းရှိနေတယ်ဒါပေမဲ့ဘုရားသခင်ကတော့လက်မလျှော့တဲ့အခြေအနေအများကြီးရှိတယ်ကျွန်တော်ရဲ့တဲ့ကျွန်းနဲ့စီးပွားရေးအခြေအနေကြောင့်ကျွန်တော်ရဲ့အလုတ်ကိုင်းကျွန်တော်ရဲ့စီးပွားရေးကျွန်တော်ရဲ့ငွေကြေးဆိုင်ရာဘိုင်းမှာကျွန်တော်လက်လျှော့လိုက်တဲ့အခြေအနေရှိပြီ။ဒါပေမဲ့ဘုရားသခင်လက်မလျှော့တဲ့အပိုင်းရှိတယ်။နောက်ဆုံးကျွန်တော်ရဲ့စိတ်ပိုင်းဆိုင်ကျွန်တော်လက်စိတ်လျှော့ပလိုက်ပြီ။နော်ဒီနေ့သေတာပဲကောင်းအောင်မယ်လို့စိတ်လျှော့လိုက်တဲ့အခြေအနေတော့အများကြီးရှိတယ်။ဘာမှမလုပ်ချင်တော့အောင်စိတ်သက်ကျသွားအခြေအနေအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်စိတ်လျှော့ရင်တော့ဘုရားသခင်ကစိတ်မလျှော့။နောက်ဒီဘိုင်းမှာကျွန်တော်ဝိညာဉ်ရနဲ့ဆိုင်တဲ့အပိုင်းပေါ့။ဘုရားသခင်နဲ့ပတ်သက်ပြီးကျွန်တော်ဘဝမှာအားကြီးခဲ့တယ်ဒါပေမဲ့ကျွန်တော်အာရော့သွားတဲ့အပိုင်းတွေရှိတယ်မလုတ်ချင်တဲ့အပိုင်းတွေရှိတယ်ကြာရှုံးခြင်းတွေရှိတယ်ဘလို့အခြေအနေမျိုးဖြစ်ပါစေဘုရားသခင်ကလက်မလျှော့ဘူးဆိုတော့ကျွန်တော်နားလည်ရတာဖြစ်တယ်ဒီနေ့ညနေမှာတော့ကျွန်တော်ဒီနေ့လက်မလျှော့တဲ့ဘုရားသခင်အကြောင်းအရာအထူးသဖြင့်ပေတရုရဲ့အသက်တာအဖြစ်အနေငယ်တော့ကျွန်တော်ကြည့်ချင်ပါတယ်လို့ရှေလုကာခရစ်ခန်းကြီး9ကိုကျွန်တော်ကြည့်ရခါမှာပေတရုကိုသခင်ကစတင်ခေါ်ယူတာဖြစ်တယ်အခုလုံးမဖတ်တော့ဒီနေ့ညတော့ကျမ်းပိုင်းနော်လုကာ9ကိုကြည့်ရခါမှာပေတရုကိုခေါ်အိုင်နဲ့မှာငါဖမ်းပြီးတညာလုံးငါမမိတဲ့ပေတရုကိုသခင်ကခေါ်တာဖြစ်တယ်ပေတရုမင်းလေလေးကိုငါဝင်လာပြစေဝင်လာတဲ့ကိုပေတရုရဲ့လေထဲကနေကိုတော်ကတရားတည်သံဟောတယ်ပြီးတဲ့ခါမှာပေတရုရေနဲ့ရောင်ရွှေအောင်တော့ပိုက်ကုံကိုဆမ်းအောင်တော့ခါမှာပေတရုငါ့ရဲ့အများကြီးရတယ်ဒါနဲ့ပဲပေတရုမင်းကိုငါလူဖမ်းပြီးတဲ့တငါဖြစ်စင်မယ်လို့ပြောတဲ့ခါမှာပေတရုဒီပိုက်ကုံနဲ့ငါ့ရှိသမျှအားလုံးကိုစွန့်ပြီးတော့ကိုရောနောက်ကိုလိုက်သွားတယ်အဲ့တော့စာခေါ်ကလေးကပေတရုရဲ့အသက်တာကအောင်မြင်နေတဲ့အချိန်မှမဟုတ်ပါဘူးပေတရုရဲ့ကြာရှုံးနေတဲ့အချိန်မှခေါ်တာဖြစ်တယ်။တံငါသေးတယောက်နေနဲ့ငါမမိတာလက်လျှော့ရမယ့်အချိန်ဖြစ်တယ်ပေတရုကဒါကြောင့်တညလုံးမမိရတဲ့ညဆက်မဖမ်းတော့လက်လျှော့လာပြီးတော့ကုန်းပေါ်မှာပိုက်ကွန်ကိုဆေးလျှော့နေတာတဲ့။နော်လူကငါ့ကိုကျွန်တော်ချစ်ကမဖတ်တော့ဘူး။အဲ့တော့ကျွန်တော်အဲ့ဒီအချိန်မှကိုရောကလာပြောပေတရုရဲ့မင်းလေတဲ့ကိုငါဝင်ပြစီပြောရင်ပေတရုတော်မှာသူ့ရဲ့လုပ်ငန်းတဲ့ဆိုင်တဲ့ကိစ္စမှာ तू လက်လျှော့ထားပြီလို့နားနေပြီဆိုတဲ့အချိန်မှာကိုရောကလေထဲကိုတစ်ခါပြန်ဝင်ခိုင်းတယ်။ဝင်ခိုင်းပြီးတဲ့အခါမှာပေတရုထမချချင်တော့တညာလုံးအုပ်ဆမ်းပြီးပြီတဲ့ I try many times အချိန်ပေါင်းများစွာဒီနေရာမှာပိုက်ကိုချခဲ့ပြီးပြီဒါပေမဲ့တကောင်းမှမရဘူးတဲ့။ဆိုလိုချင်တဲ့သဘောကဒါလုပ်ငန်းနဲ့ဆိုင်ပါတယ်ဒီလုပ်ငန်းနဲ့ပတ်သက်ပြီးအများကြီးလုပ်ခဲ့ပြီးဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်အများကြီးလုပ်ခဲ့ပြီးအင်တာဗျူးတွေအများကြီးဖြည့်ပြီးသွားပြီး experience တွေအများကြီးရှိပြီးပိုက်ကုံကိုအကျဉ်းချပြီးပြီးတဲ့သိထားမယ့်အရာကပေတရုသည်ဝါသနာတင်္ဂါတယ်မဟုတ်ပါဘူး။နော်ဒီနေ့တကယ် professional တင်္ဂါတယ်ဖြစ်တယ်။နှစ်ပေါင်းများစွာကျွမ်းကျင်တဲ့ကိစ္စဖြစ်တယ်။ရေကိုကြီးလိုက်တာနဲ့ငါးရှိမရှိသိတယ်။နာယီကိုကြီးလိုက်တာနဲ့ဒီချိန်ကဖမ်းလို့မိမိဆိုတာသူသိတယ်။ဒါပေမဲ့ကိုရောအမိန့်ရှိရင်တဲ့ပိုက်ကုံကိုခြားဆန်းတဲ့ခါမှာငါးတွေအများကြီးမိတယ်။အဲ့တော့ဒီနေ့သူ့ဘဝအသက်တာနဲ့သူ့လုပ်ငန်းအတွက်အာရော့နေတဲ့ပေတရုကိုတော့မှသခင်ကစိတ်မလျှော့အာမလျှော့ပဲနဲ့ရအောင်ခေါ်ခဲ့တယ်။ဒါနဲ့ပေတရုအသက်တာကကိုရောနဲ့အတူပါလာတယ်ဆိုတော့တွေ့ရတယ်။နောက်တစ်ပိုက်ကိုတော့ကျွန်တော်ဖတ်ချင်တယ်။ရှင်မသက်ခရစ်ခန်းကြီး16လောက်ကိုကျွန်တော်အတူတူသွားရအောင်။ရှင်မသက်ခရစ်ခန်းကြီး16အငယ်
15လောက်ကနေကျွန်တော်ဖတ်ချင်တယ်။ရှမသဲခရစ်ခန်းကြီး16အငယ်15နဲ့အောက်ကိုဖတ်သွားမယ်။သင်တို့ကလည်းငါကိုအဘယ်သူဖြစ်သည်လို့ဆိုကြသည်လို့မေးမြန်းတော်မူလေ။ရှမုန်ပေတရုကလိုက်ဆိုပြီးပါကိုရောသည်ခရစ်တော်သည်ဟုသောအသက်ရှင်တော်မူသောဖျားသခင်ဤသားတော်ဖြစ်တော်မူသည်ဟုရှောက်လေ၏ငါကျွန်တော်ဆက်ပြောဖတ်မယ်ယေရှုကလည်းရှမုန်ဘာယောနာသင်သည်မင်္ဂလာရှိ၏အကြောင်းမူကားအသွေးအသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်သည်ဖော်ပြတော်မူသည်အငယ်၁၈မှာငါဆိုသည်ကသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်ထိုအသင်းကိုဗြဟ္မာနိုင်ငံတကားတို့သည်မနိုင်ရကောင်းကင်နိုင်ငံတော်၏တော်တို့ကိုလည်းသစ်အားငါပေးမည်သင်သည်မြေကြီးပေါ်မှာခြင်အောင်သမျှသည်ကောင်းကင်ဘုံ၌ခြင်အောင်လည်းရှိလိမ့်မည်မြေကြီးပေါ်မှာဖြစ်လို့သမျှသည်ကောင်းကင်ဘုံ၌ဖြေလို့လည်းရှိလိမ့်မည်ဟုမိန့်တော်မူပြီလေအဲ့တော့ဒီနေ့ဒူးရက်စိတ်မှာပေတရုရဲ့ယုံကြည်ခြင်းပေတရုရဲ့အသက်တာထဲမှာအခြားသူတွေလိုမျိုးအဖြေကတလွဲတချွတ်တွေမဟုတ်သူ့အသွေးသားတွေကသိတာမဟုတ်ဘူးတဲ့ဖခင်ရဲ့ဖော်ပြခြင်းတဲ့အဲ့သူ့ရဲ့ face statement ပဲယုံကြည်ခြင်းအာမခံချက်ပဲကိုရောဟာအသက်ရှင်တော်မူသောဖခင်ဖခင်သားတော်တဲ့အဲ့တော့ကိုရောကိုရောဟုတ်တယ်ဒါအမှန်ပဲဒါပေမဲ့မင်းရဲ့အသွေးသားဖော်ပြတာမဟုတ်ပေတရုမင်းရဲ့အနာဂတ်မှာမင်းဒီကြောက်ဖြစ်တယ်မင်းပေါ်မှာငါအသိတော်တိဆောက်မယ်မရဏနိုင်ငံတကားတို့ဒီမခံရနိုင်ဘူးလို့ပေတရုကိုဒီနေ့ကိုရောကမိတ်မာတာဖြစ်တယ်နောက်တစ်ပိုက်ကိုကျွန်တော်ဖတ်ရအောင်ဒီလိုနဲ့ပေတရုအသက်တာလုကာအခန်းကြီး22အငယ်31ကိုကျွန်တော်ဖတ်ချင်ပါတယ်လုကာအခန်းကြီး22အငယ်31လုကာ22အငယ်31ကိုဖတ်ပြစီတပန်သခင်ဖခင်ကရှိမုံရှိမုံဂျုံဆန်ကိုစကားနှင့်ခြားတဲ့သို့စာရန်သည်တင်တို့ကိုခြားမိကြောင်းအခွင့်တောင်းသည်ဖြစ်၍လိုက်ဆိုပေးပါတင်ဤယုံကြည်သောစိတ်မပြတ်စေခြင်းကငါသည်တင်ဖို့ဆုတောင်းနေပြီတင်သည်တတိယပြန်သောအခါတင်ဤညီကိုတို့ကိုတီကြီးစီလောဟုမိန်တော်မူလေအဲ့တော့ဒီနေ့ပေတရုရှိမုံရှိမုံနှစ်ခါခေါ်ပြီအေးကြီးပြီမင်းရှိသမျှကိုစွန့်ပြီးငါနောက်လိုက်ခဲ့ပြီးပြီမင်းအားလုံးထက်ငါ့ကိုရွေးချယ်ခဲ့ပြီးပြီအသွေးသားနဲ့မဟုတ်ဘူးအတွင်းဝိညာဉ်အပြင်မင်းဟာငါဟာဖခင်ရဲ့တပါးတော်သားတော်လို့ဝန်ခံခဲ့ပြီအေးဒါပေမဲ့ဘဝမှာစာတန်ကတိုက်ခိုက်မဲ့အချိန်ရှိတယ်ဂျုံဆန်ကိုစကားနဲ့ခြားခြားခဲ့သူမင်းကိုစော်မဲ့အချိန်ရှိတယ်ဘဝမှာကြာမဲ့အချိန်ရှိတယ်အားနေတဲ့အချိန်ရှိတယ်စိတ်ပြတ်မဲ့အချိန်ရှိတယ်ကြာရှုံးမဲ့အချိန်ရှိတယ်ဝမ်းနေရမဲ့အချိန်ရှိတယ်ငိုရမဲ့အချိန်ရှိတယ်နောက်ဒီနေ့အဆက်တကွဲဖြစ်ရမဲ့အချိန်တွေရှိတယ်စိတ်သက်ကြာမဲ့အချိန်အမျိုးစုံရှိတယ်ဒါပေမဲ့တင်းအဖို့ငါဆွတ်တောင်းတယ်ဘာလို့လဲလိုက်ဆိုပြတင်းဤယုံကြည်သောစိတ်မပြတ်စေခြင်းကဒါဆိုတနည်းအားဖြင့်ပေတရုကသူ့ကိုညှင်းမယ်ဆိုတာသခင်ယေရှုကသိတယ်သိတယ်မငင်းဘူးလို့ပြောရင်လေတော့ဒီနေ့တိတယ်အောက်မှာကျွန်တော်ဖတ်ပြစီအငယ်33မှာပေတရုကသခင်ကျွန်ုပ်ဒီကိုရိုနစ်အတူထောင်ထဲသို့၎င်းအသေးသက်ချင်းသို့၎င်းလိုက်ချင်းကအစင်သည်ရှိပါ၏ပေတရုကပြောလဲရှိလားရှိတယ် ready ပဲအမလီထောင်ထဲလဲလိုက်မယ်တဲ့အသေးသက်ချင်းသို့လိုက်ချင်းကအစင်သည်ရှိပါတယ် on fire ပေါ့တော့ဒီနေ့ကျွန်တော်တက်ကြွတဲ့အချိန်အားရှိတဲ့အချိန်မှာချမယ်ဆိုတာကြီးပဲဘုရားသခင်လုံးမယ်ဆိုတာကြီးပဲဘုရားသခင်ကျွန်တော်ရှိတယ်ကျွန်မရှိတယ်ပါဝင်ပဲလှုပ်ဆောင်မယ်ဆိုရယ်လူကြီးပဲလူကရိုလာကိုစတာလို့အတက်ချိတာဟိုးစိတ်ကြွနေအချိန်မှာတော့အကုန်လုံးပဲလေချမယ်ဆိုတာကြီးပဲလုံးမယ်ဆိုတာကြီးပဲပါဝင်ဆိုတာကြီးပဲဒါပေမဲ့ကိုတော့တိတယ်လိုက်ဆိုပေးပါ34မှာသခင်ဘုရားကပေတရုငါဆိုသည်ကယနေ့တွင်ချက်မတွန်မီသင်သည်ငါ့ကိုမသိဟုသုံးချိန်မြောက်အောင်ညင်းပယ်လိမ့်မည်ကိုရောသိလားလက်မချောတဲ့ဖရားဆိုတော့အဲ့ဒါကိုပြောတာကျွန်တော်တို့ပါဇက်ကပြောနေတဲ့အရာနဲ့ပဲမဟုတ်ဘူးကျွန်တော်တို့အထဲတဲကစိတ်နှလုံးရဲ့ခံစားချက်ကိုကိုရောသိတယ်သိရင်တကယ်တော့ short line ပါဒီကောင်ငေါ့ညင်းမဲ့တူတူဘာပြောစရာလိုတော့လဲမဟုတ်ဘူးကိုရောဘာပြောလဲဆိုရင်ညင်းမှသိတယ်ညင်းပြီးရင်ယုံညင်းတဲ့အချိန်မှလည်းယုံကြည်ချက်မပြတ်သွားဘူးကိုရောက shut down ပေးနေတယ်ပြန်ပြီးတတိယလာတဲ့ခါမှာပေတရုတဲ့မင်းကိုမင်းသာမဟုတ်ဘူးเนาะအပေါ်ကအကြောင်းပါအခြားသူတွေဘာမင်းရဲ့ညီကိုတွေကမင်းကပြန်ပြီးတော့တည်ကြည်စေလိမ့်မယ်
So lo chin na thabaw a Pedro min cha twa le me min no de ne le twa le me da me min pyan tha la yin min da mhou bu de chan ne du ri go ba min ga pyan pi lo a pe de du phit la le me a lo blaw taw ma Pedro go la ma shwa bu le so myin ya chit taw ni go da ga lung ngai ne 2000 law ga Pedro swe lu ti yaw chao chin lo chi ni bi me di chan ba de a lo wa chin lo go de pyo ni de lo be di dai me le ကျွန်တော်ကအသွေးသားမဝိညာဉ်နဲ့ပဲခရော့ဝင်ခံတဲ့ဝိညာဉ်နဲ့ပဲဖျားရှင်ကောင်းပြတဲ့ဝိညာဉ်နဲ့ပဲဖျားရှင်တတ်နိုင်တယ်ခဏနေစိတ်ဖို့ဥမှာဆိုကိုရောတည်တယ်ဘုရားသခင်တွေ့ပါဝင်မယ်လို့ပြောပေမဲ့လေတကယ်တမ်းခဏနေကျွန်တော်စိတ်ထဲထိုင်ကျွန်တော်လှုပ်အောင်မယ်အိုးဝိညာဉ်ကိုပဲအမိပြုမယ်လို့ကျွန်တော်ပြောနေရင်လည်းခဏနေလေဇာတိအသွေးသားကိုအမိပြုပြီးတော့ကျွန်တော်လှုပ်အောင်
အခုကြာစားပြီးဒေါသမထွက်ဘူးတော့လို့ပြောတာပဲစကားတော့မဆုံးသေးဘူးအင်းကယောက်ျားကိုပဲလှိပ်ပြီးဒေါသထွက်တာနော်ဒီနေ့မိုးရောင်ရွာလာပြီးရတယ်နော်ဒီနေ့ကွက်တီးပဲနော်ကျွန်တော်ဒီတစ်ပတ်လုံးသွားလျာမိုးရွာတယ်နော်ဒီနေ့နော်ဘေးသွားသွားမိုးရွာနေအဲ့လိုဖြစ်တယ်အဲ့တော့ဖျက်သည်ဖျက်သည်ယုံကြည်ခြင်းရှိတယ်လို့သိပြီပဲခဏနေပါပြီလေစိုးရင်စိတ်တွေကပေါ်လာပြောသိတယ်အဲ့တော့ဒါပေမဲ့လက်မလျှော့လက်မလျှော့ညှင်းပယ်လိုက်ပြီဟုမိန့်တော်မူတယ်ပေထရုကတော့အကြီးအကျယ်ပြောတယ်ကျွန်တော်မလုပ်ဘူးလို့ပြောနေပေမဲ့သိတဲ့သူဖြစ်တယ်လူကာအခန်းကြီး22နှစ်နော်ဒီနေ့အငယ်စိုးစိုးအပေါ်ဖက်တဲ့အောက်က62ကိုဖတ်လိုက်အောင်နော်ဒီနေ့60 62ကိုဖတ်ခြင်း ਨੇ ပေထရုကအတူကျွန်တော်ဖတ်ခြင်း ਨੇ ပေထရုကအချင်းလူသင်ပြောသောအရာကိုငါမသိဟုဆို၏ထိုစကားကိုပြောသောခဏချင်းတွင်ကြက်တွင်လေ၏61ကိုဖတ်ပေးပါလိုက်ဆိုပေးပါထိုခါသခင်ဖျားသည်လက်ကြည့်၍ပေထရုကိုကြည်တော်မူ၏ဘာလဲထိုတခါသခင်ဖျားသည်ဘာဖြစ်လဲလဲ၍ဘုသူကြည်လဲပေထရုကြည်ပေထရုကြည်ไอ้เปตรุကြည့်အောင်เปตรุကကိုရောကောင်းမြတ်တယ်လို့သခင်ဆိုနေတာမဟုတ်အဲ့ဒါငါသခင်ပဲလို့អော်နေတာမဟုတ်ဘာဖြစ်လိုက်လဲញင်းပလိုက်ဘယ်နှချိန်ញင်းတာ3ချိန်မြောက်အောင်ញင်းပယ်လိုက်တယ်အဲ့ဒီញင်းတဲ့လူကိုကိုရောကလက်ကြည့်သေးတယ်ကျွန်တော်မြန်မာစကားမှာလေစိတ်ကုန်တာလေလက်ကိုတော့မကြည့်ချင်ဘူးလို့ပြောတယ်နော်လက်ကြည့်ချင်စိတ်တော့မရှိဘူးအမလီတော်ပါပြီဟဲ့လက်ကိုမကြည့်တော့ไอ้แลกูไม่จีတော့ဘူးဆိုရဲအသုံးနှုံးစကားကတကယ်တမ်းတော့ဒါဘာကိုပြောနေတာလဲဆို fully give up လုံးဝကို completely let shop life လို့ပြောနေတာပြောမနေပြောမနေไอ้တယောက်ကြောင့်ကြားလည်းမကြားချင်ကြည်လည်းမရှိတော့အဲလိုမျိုးเนาะဒီနေ့တော်ပြီမကြည့်တော့ဘူးတော်ပြီလက်ကိုမကြည့်တော့ဒီကိစ္စလားလက်ကိုမကြည့်တော့เนาะဟဲ့ citizenship ဖြစ်အောင်လားလက်ကိုမကြည့်တော့ဘာတို့ရမလဲเนาะစာမွေးတက်အောင်လားလက်ကိုမကြည့်တော့ကျန်းစာကြောင်းလေးတက်ပေါ့လက်ကိုမကြည့်တော့ဘာတို့အရင်တက်တော်လို့မဟုတ်လက်ကိုမကြည့်တာနော်ဒီလက်ကိုမကြည့်တာဆိုလိုချက်ကတော်ပြီကွာမလုပ်တော့ဘူးအတော်ကြီးကိုဘာဖြစ်လဲစိတ်ကုံသွားပြီ short back ပြီလို့ဆိုလိုခြင်းဖြစ်တယ်ချစ်တော်ညီကိုမမတို့၃ချိန်ပြောက်အောင်ညင်းတဲ့လူကိုကျွန်တော်တို့လက်ကြည့်ကြအောင်မလားကျွန်တော်တို့သာရှင်အဲ့နေရာမှာအဲ့ချိန်တွေကလည်းကိုက comfortable ဖြစ်နေအောင်မဟုတ်ဘူးနေရင်ရိုက်လိုက်ပါရိုက်လိုက်လာဆဲလိုက်လောင်ပြောင်းလိုက်ပြန်လာစရိတ်ထွေးလိုက်နဲ့လာဖမ်းတဲ့အချိန်သခင်ယေရှုကိုဒါပေမဲ့အဲ့ဒီချိန်မှာပေတရုကိုကိုရောဘာဖြစ်လဲလက်ကြည့်တယ်ကျန်းကာကဒီစရာလေးကိုမှတ်တမ်းတင်ထားပေးတယ်သခင်ဖျားသည်လှည့်ပြီးပေတရုကိုကြည့်တော့ပြီးချက်မတော်မီ၃ချိန်မြောက်အောင်ငါ့ကိုညင်းပယ်လိုက်ပြီးခုမိန့်တော်မူသောစကားကိုပေတရုသည်သတိရသွားတယ်သတိရတယ်ဒါနဲ့ယောဟန်အခန်းကြီး22ကိုရောက်သွားပြီသခင်ယေရှုရှင်မြတ်ထားမြောက်တယ်သီလားမသီလားအချိန်နေတော့ရှုပ်ထွေးတဲ့ကာလဖြစ်တယ်တကယ်မြောက်လားတကယ်သာလာမျိုးစုံဖြစ်တယ်အဲ့ဒီချိန်မှာလက်မလျှော့တဲ့ဖခင်ရဲ့မြစ်တာကိုယနေ့ကျွန်တော်တို့ခံစားရရှိဖို့အတွက်ဖြစ်ပါတယ်ကဲခန်းကြီး22ရှေရန်ခရင်ခန်းကြီး22ကိုကျွန်တော်ဖတ်ခြင်း ਨੇ တပန်ပေတရုသည်တိဘရီအိုင်နာမှာတပည့်တော်တို့အား sorry တပန်ယေရှုသည်တိဘရီအိုင်နာမှာတပည့်တော်တို့အားကိုပြတော်မူ၏ပြတော်မူသောအကြောင်းအရာမူကားရှိမုန်ပေတရုနှင့်ဒီဒုမှုမြည်ရှိသောသောမဂါလိလဲပြည်ကာနာမြို့သားနာသီလဇေဘဲဒါ၏သားနှင့်အခြားတပည့်တော်နှစ်ယောက်တို့သည်အတူရှိကြ၏လိုက်ဆိုပေးပါရှိမုန်ပေတရုကကျွန်ုပ်သည်ငါဖန်သွားမည်ဟုဆိုလင်ထိုသူတို့ကကျွန်ုပ်လည်းလိုက်မည်ဟုပြောဆိုသည်နှင့်ထွက်သွားကြ၏
So yidega sa kho gre ga swun pit khe de nga ri pai ko ni li ri a lo pe ru pyan kai you know you le pyo hin pedru min go lu go phan min do tanga phit si min swe saka go pedru di che ma tri ya la ma ya la jaw le ma ti do te ja ra ga ro pedru nga pyan phan naw tin ni a phin di kaisa di amu ya di 3 nit law like khe de yai le pi ba bi no nga le ko ro go nyin mi twa bi bi no မငင်းဘူးလို့ငါပြောပေမဲ့ငါငင်းမိသွားပြီငင်းတာမှဝက်ဝက်ကွဲသုံးချင်မြောက်အောင်ငင်းပြီးသွားပြီအေးငါတို့သခင်လဲသေပြီကားတယ်ပေါ်မှာထမြောက်တယ်မြင်တဲ့လူမြင်တယ်မမြင်လူမြင်ဘူးသိတယ်မသေးချာတော့အဲ့တော့ဘာဖြစ်လဲငါဘာလုပ်မလဲငါငါပဲပြန်ဖမ်းတော့ပဲကြည့်နော်သူ့ဘဝကိုတော့သူကစောစောခေါ်ထားတဲ့ calling နဲ့မဆိုင်တော့သူမျိုးခံစားရတဲ့အချိန်ဖြစ်တယ်ချစ်တော်ညီကောင်မောင်ကျွန်တော်ဘဝမှာအဲ့ဒါအမြဲတမ်းဖြစ်တတ်တဲ့အချိန်ဖြစ်တယ်ကျွန်တော်မျော်လင့်လို့မဖြစ်တော့ကျွန်တော်စကားနဲ့ကျွန်တော်မရှင်းနိုင်တော့ကျွန်တော်ပြောထားတဲ့အရာနဲ့ကျွန်တော်မလုံနိုင်တော့ကျွန်တော်လုံမယ်လို့ပြောတဲ့အရာကျွန်တော်မလုံချင်တော့ကျွန်တော်စိတ်ပါလက်ပါလုပ်ခဲ့တဲ့အရာကျွန်တော်မလုံချင်တော့ဝိညာဉ်ရာဖြစ်စေကိုယ်ဘဝနဲ့ဆိုင်သောကိစ္စအမှုရာဖြစ်စေကျွန်တော်အရာဖြစ်ကျွန်တော်အားလုံးတနည်းအားဖြင့်ကျွန်တော်လက်လျှော့လိုက်တဲ့ချင်းဖြစ်သွားပြီငါပြန်ဖတ်မယ်အဲ့တော့ပေဒရုနောက်ကိုလည်းဘယ်သူလိုက်ကျွန်တော်တွေလည်းလိုက်သွားတယ်အကုန်လုံးလိုက်သွားတယ်အကုန်လုံးလိုက်သွားတယ်အဲ့တော့ဒီနေ့ဒီနေရာမှာလက်မလျှော့တဲ့ဖခင်ကလိုက်လာတယ်။လက်မလျှော့တဲ့ကိုတော်ကလိုက်လာတယ်။အဲ့တော့ဒီမှာကျွန်တော်တို့ဒီနေ့ညနေမှာအချက်လေး၅ချက်နဲ့ကြည့်မယ်။အဲ့တော့ပေတရုကိုသခင်ယေရှုကလက်မလျှော့လို့ချစ်တဲ့ညီကိုမမတို့ဒီမှာထိုင်တဲ့ညီကိုမအယောက်စီတိုင်းနားထောင်နေသူယောက်စီတိုင်းကျွန်တော်ဖခင်တင်ထားမှာလက်မလျှော့။ခေါ်ခဲ့တယ်၊စွန့်ခဲ့တယ်၊လိုက်ခဲ့တယ်၊အနာဂတ်ပြောထားတယ်၊ဝန်ခံခဲ့တယ်ဒါကျွန်တော်အခုဖတ်ခဲ့တဲ့ပေတရုရဲ့နော်ဒီ ministry မှာ live နဲ့တစ်ချက်လေးကိုကျွန်တော်ခြုံငုံပြီးဖတ်လိုက်တာကျမ်းပိုက်လေးတွေဒါမဲ့အခုချိန်မှာအားလုံးကိုစွန့်ပစ်ခဲ့တဲ့အရာအားလုံးပြန်ကင်ပြီးပြန်သွားပြီဒီလိုလူတွေကိုလူလူချင်းတော့မှမျောလင်းချက်မရှိတော့တော်ပါပြီဒီချိန်ကိုချိန်မျိုးတော့လက်လျှော့လိုက်ပြီဘာမပြောနဲ့လေသူသိတော့ပေဒရုလူဘာပြောလို့ရမှာလဲပေဒရုကကိုယ်ထံတော်မှသိနေတယ်ယူပေဒရုရေပေါ်မှာလမ်းလျှောက်ခဲ့တဲ့ပုံကူကိုပေဒရုကမုံငါလုံးနဲ့ငါးနှကောင်နဲ့မုံနေအများကြီးကိုစားခဲ့တဲ့ပုံကူကိုပေဒရုကဖျားနဲ့ပတ်သက်အများကြီးသူသိတယ်အဲ့တော့တချို့တခါလေတချို့လူတွေကျွန်တော်တရားသွားချတယ်အဲ့တရားချတဲ့လူတွေကကိုယ့်တပ်ပေါ်သိနေတယ်စမ်းစာစမ်းစာပေါ်သိတဲ့အခါကျွန်တော်လက်လျှော့ပြတယ်အဲ့လူတွေစိတ်ဆက်မပြောကျွန်တော်မသိတဲ့လူပြောရတာနည်းနည်းအားရှိတယ်မရရှိကောင်အဖျားကြီးကောင်းပြတော့သိတော့မဆရာရဲ့ဘာညာဟာကိုယ်တော်တရားပြန်ခေါ်သွားတာနော်ကျွန်တော်ဒါပေမဲ့အဲ့လိုလူတွေကျွန်တော်ပြုတ်လင်းပြောရင်ကျွန်တော်ကလက်လျှော့ခြင်းတယ်ကိုယ်နည်းနည်းလေးမှအားပေးတာမရရင်ကျွန်တော်လက်လျှော့ခြင်းတယ်လက်လျှော့ခြင်းတာတဘာဝပဲအဲ့တော့လူပေါင်းများစွာဆိုတော့လူလူချင်းကလက်လျှော့ထားတယ်မိသားစုတွေကလက်လျှော့ထားတယ်အသင်းတော်တွေကလက်လျှော့လိုက်တယ်အဲ့လူလူတွေတခါခွန်မြတ်နှစ်ခါခွန်မြတ်သုံးခါခွန်မြတ်မခေါ်တော့လေလက်လျှော့လိုက်တဲ့သဘောဒါပဲဒါပေမဲ့အော်စရာကြီးနော်ကျွန်တော်လူတွေလက်လျှော့လို့သာသခင်ယေရှုကကျွန်တော်ကိုလက်လျှော့ခဲ့ကျွန်တော်အားလုံးဒီမှာရှိတော့မဟုတ်ကျွန်တော်တယောက်မှရှိတော့မဟုတ်ကိုကိုသာလက်လျှော့လိုက်လို့ဖခင်ကလက်လျှော့ခဲ့ကျွန်တော်တယောက်မှဒီနေ့ညဒီနေရာမှာရှိမှာမဟုတ်ဒါပေမဲ့ဖခင်ကလက်မလျှော့ဘူးသခင်ဖခင်ကလက်မလျှော့အဲ့တော့အဲ့ဒီနေရာကိုစပြီးတော့သွားပါတယ်တဲ့အဲ့တော့ကျွန်တော်တရားလေးကနေအချက်လေး၅ချက်ကိုဒီနေ့ညမှာဆင်ခြင်မှာဖြစ်တယ်အဲ့တော့27ကိုသွားတဲ့ခါမှာနော်ရှိမုံပေရီကျွန်တော်ငါဖန်သွားဆိုချက်ချင်းလေတဲ့ဝင်ဝင်ထုံညတွင်တကောင်းများမရကြသူတို့တကောင်းမှမမိပါဘူးတဲ့အဲ့တော့နော်ဒီနေ့ဆက်ပြောဖတ်မယ်ဆိုရင်နော်သခင်ယေရှုရောက်လာတယ်ပိုက်ကုံကိုခြာဆန်းလို့ပြောတယ်ငါတွေမိတယ်ကျွန်တော်အဓိကဒီနေရာလေးကနေစပြောဖတ်ခြင်းနဲ့ပထမတစ်ချက်အနေနဲ့အငယ်ခုနှစ်မှာထိုးခါယေရှုချစ်တော်မူသောတပည့်တော်ကငါတို့သခင်ပေတည်းဟုပေတရုအားပြောဆိုလေအငယ်ခုနှစ်မှာရှိမုံပေတရုသည်ကြားလင်အဝတ်ကိုမချုံဘဲလျက်အပေါ်အင်ဂျီကိုသာဝစ်စီလေအိုင်နေတို့ဆင်းလေဤအခြားသောတပည့်တော်သည်ကမ်းနှင့်မနီးမဝဲအလံ90လောက်ကွာသည်ဖြစ်၍ငါးများနှင့်ပိုက်ကုံများကိုဆွဲငင်လျက်လေစီ၍လာကြ၏လိုက်ဆိုပေးပါကုန်းပေါ်သို့ရောက်သောအခါမိခဲပုံကို၎င်းကင်ထားသောငါးကို၎င်းမုံကို၎င်းတွေ့မြင်ရကြ၏အဲ့တော့ဒီနေ့ပေတရုကိုလက်မလျှော့တဲ့ကိုတော်ကပေတရုကိုသွားပြီးပြန်ခေါ်တဲ့ချိန်မှာပထမဦးဆုံးเนาะဒီနေ့ကုန်းပေါ်ရောက်လာတဲ့ခါမှာဘာပြင်ထားလဲလို့မင်းမုံရယ်ငားရယ်ပြင်ထားတယ်ဒီနေ့အားဖြင့်ပေတရုရဲ့ physical ကာယပိုင်းဆိုင်ရာအာနေချက်ကိုဖြည့်ဆည်းပေးတာဖြစ်တယ်ဖြည့်ဆည်းပေးတာဖြစ်တယ်စိတ်ဝိညာဉ်ကအားကြီးတော်လဲကိုယ်ခန္ဓာကအာနေတတ်တယ်အဲ့တော့ကျွန်တော်တို့ကိုလက်မလျှော့တဲ့ဖခင်ကကျွန်တော်ရဲ့ဘယ်ခန္ဓာအစိတ်ပိုင်းမှာအားနေနေလေဆိုတော့ကိုရောကသိတယ်ပရိုဖက်ကြီးအေလိယားလည်းဒီတိုင်းပဲသူ့ကိုသူလက်လျှော့လိုက်ပြီကိုရောကျွန်တော်တို့သွားပြီ
ကျွန်တော်တို့တံပါပြီကျွန်တော်အသက်သာရုပ်သိမ်းလိုက်ပါတော့လို့သူ့ကိုယ်သူလက်လျှော့လိုက်တယ်။ဒါပေမဲ့ဖခင်ကသူ့ကိုလက်မလျှော့ဘူး။အဲ့တော့လက်မလျှော့တဲ့ခါမှာအီလီယာကိုဘာလုပ်ပေးလဲလို့မေးရင်နော်ဒီနေ့ရောတဲ့မုံစာတဲ့ရေတောက်တဲ့အဲ့မှာအိတ်အုံးတော့တဲ့ပြန်နိုးလာတဲ့ခါမှာထက်ကျွေးတယ်ထက်တောက်ခိုင်းတယ်ထက်နာခိုင်းတယ်။အဲ့တော့တခါတည်းမှာကျွန်တော်ရဲ့အသက်တာထဲမှာဖခင်သခင်ကကျွန်တော်ကိုဆွဲခေါ်တဲ့ခါမှာကျွန်တော်ကိုပြန်လဲတိဆောက်တဲ့ခါမှာကျွန်တော်ရဲ့တကယ်လိုအပ်ချက်ကိုကိုတော်သိတယ်ဒီနေရာမှာမုံနေငားတွေရေတွေကိုပြောနေတာထက်ကျွန်တော်ရဲ့လိုအင်ကျွန်တော်ရဲ့လိုအပ်ချက်ကျွန်တော်ရဲ့ physically mentally ကျွန်တော်ရဲ့ emotionally အဲ့ဒီလိုအပ်တဲ့လိုအပ်ချက်ကိုကိုရောဟာသိတယ်။ဒါအင်မတမအရေးကြီးတဲ့အချက်ဖြစ်ပါတယ်။တမဟောင်းကာလမှာအေလိယားကိုမုံကျွေးတဲ့ဖခင်ကညင်းပြီးပြေထွက်သွားတဲ့ပေတရုကိုကုန်းပေါ်ရောက်တာနဲ့ပြန်နေတဲ့ဒုက္ခနဲ့စောင့်နေမှာမဟုတ်ဘူးနော်။ငါနဲ့မုံနဲ့ပေတရုကိုအစင်သင်းစောင့်ကြုံနေတာကိုကျွန်တော်တွေ့ရတာဖြစ်တယ်။အဲ့တော့ချစ်တော်ညီကိုမမတို့လက်မလျှော့တဲ့ဖခင်ကဒီနေ့ကျွန်တော်ရဲ့အသက်တာမှာပြန်လဲဆွဲခေါ်ရတဲ့အခါမှာကျွန်တော်ဘာလို့အဲ့နေလဲကျွန်တော်သိတယ်။ကျွန်တော်ကတော့ဇောကတ်နေတာ။တညာလုံးငါပဲဖတ်မယ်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 လောက်နေတာ။ဒါပေမဲ့ပေတရုဘလောက်စာလောင်နေပြီလဲ။အလုံးဇောကတ်နေတဲ့အတွက်သူ့ခန္ဓာကိုယ်ဟာဘလောက်တောင်နွမ်းနေနေပြီလဲ။ပေတရုသိချင်မှသိမယ်။ကျွန်တော်လည်းသိချင်မှသိမယ်။တခါလေကျော်သည်အလုံးဇောကတ်နောက်ဆုံး ministry နဲ့ပြောရင်တော့မှအမှုတော်ထဲမှာလုံအောင်ပဲအရာအတွက်ဇောကတ်နေရခါမှာကျွန်တော်မိသွားတဲ့အရာအများကြီးရှိတယ်တကယ်ပါအခုလာကနေ့ကျွန်တော်ထမင်းစားဖို့တကယ်မိသွားတာလမ်းတစ်ဝက်ချက်မှ3ရက်ဟာငါထမင်းမစားသေးဘူးလို့နော်ကျွန်တော်မထွက်ရင်အိမ်မှာမာခဲ့တဲ့ထမင်းတင်ခဲ့တဲ့အေးလို့ထမင်းစားပြပါလာမယ်လို့နော်ဖခင်ကြောင့်လာခြင်းမလေးတတိယတော့လေအဲ့ဒါလာပြီးတိုကင်ဟိုင်ဝေးတစ်ဝက်ချက်မှငါထမင်းစားပြပြလာထမင်းမစားသေးဘူးနော်ကျေးဇူးတော်ဖျားသခင်ဒီမှာစီချက်ခေါဆွဲပြင်ဆင်ထားတယ်နော်မဟုတ်ဖတ်ထုတ်တော့ပါလိုက်သေးတယ်နော်ဒီနေ့ဆိုလိုချင်တဲ့ဘာတခါလေးကျွန်တော်ဇောကတ်တဲ့ခါမှာကျွန်တော်ဘာစားရဖို့တော့ကျွန်တော်မသိတော့တပ်ကိုတော့သိတယ်ပေတရုမင်းအိတ်ငားတွေအများကြီးရပြီမင်းဘုံဘုံလဲတော့မင်းဘာလုပ်မလဲဒါပဲငားတွေတော့အများကြီးရပြီမင်းနောက်နေ့အသက်မရှင်တော့အိတ်ငားတွေဘာလုပ်မလဲငားတွေလည်းပုံမင်းလည်းအသက်မရှင်တော့တခါလေးကျွန်တော်ကကျွန်တော်လုံမဲ့အရာအတွက်ပဲကျွန်တော်အာယုံဆိုင်နေကျွန်တော်ခန္ဓာကိုယ်ကျွန်တော်ကြည့်မဆိုင်ကျွန်တော် dream ဆိုရင်အိမ်ပန်းတောက်ကိုကျွန်တော်ပြေးလိုက်တယ်အိမ်မက်ကြီးလဲရအောင်ကျွန်တော်လဲသေရောဘာမထူးလိုချင်တဲ့ငွေနောက်ကိုလိုက်တယ်ငွေပုံကြီးလဲရအောင်ကျွန်တော်အဲ့ငွေကိုသုံးနိုင်တဲ့အရွယ်မဟုတ်တော့တုံနေပြီခီးသွားဖို့ပတ်စံဆုတာတဲ့ပတ်စံလဲပြီးရောခီးရမသွားနိုင်တော့ wheelchair နဲ့ဖြစ်နေသွားပါအဲ့အကြောင်းနော်ကက်စီမနေပါနဲ့ငွေလုံးရွယ်လုံးသွားကြပါနော်ဒီနေ့သွားမယ်ဆုလိုက်အောင်မယ်ဆုလိုက်အောင်မယ်နော်ဒီလိုပြောလူကြီးပြောမို့နော်တရားလူကြီးအောင်သွားနေတယ်နော်သွားမနော်ဒီဂျာမနီနော်ဒီနော်သွားမနော်နော်ကျွန်တော်နော်ဆိုတော့ဟုတ်တယ်သွားမယ်ဆိုရင်ကမသွားနိုင်တော့ဝဲဝဲအောင်မယ်နှမျောတယ်ဝဲဝဲအောင်မယ်နှမျောတယ်ဝဲလဲဝဲကအရွယ်နဲ့အဝင်းနဲ့မလိုက်တော့နော်မလိုက်တော့စားမစားရပါခလေးတွေတော့စားကြည့်လိုက်ရောသွားမရှိတော့မဝါနိုင်တော့နော်သွားရှိတော့စားရတော့ဒီနေ့ကျွန်တော်တခါလေကျွန်တော်ကဇောကတ်နေတာကျွန်တော်ကခန္ဓာကိုယ်ကြီးကအပြင်ခန္ဓာကတနေ့တနေ့ပြောင်းလဲလာတယ်အတွင်းလူပဲပြုတ်ပြင်းခန္ဓာအပြင်ကယော့ယော့လာတယ်ယော့တာပေါ့ယော့တာပေါ့ယော့လာတာပေါ့အဲ့တော့ကျွန်တော်ကတခါလေမသိဘူးအဲ့တော့ဘုရားသခင်ရဲ့ကြည့်နော်ဆွဲခေါ်ခြင်းလက်မလျှော့ဘူးဆိုတဲ့အပိုင်းမှာကျွန်တော်ဘယ်အပိုင်းမှာအားနည်းလဲလို့ပြောလို့အစားပိုင်းနဲ့ကာယပိုင်းတစ်ခုပဲကျွန်တော် focus လုပ်ပြောရမို့ကျွန်တော်ဘာလို့နေတာလဲကိုယ်တော်တည်တယ်။ဘယ်နေရာမှာကျွန်တော်စိတ်တက်ကြနေလဲ။ဘယ်နေရာမှာဝမ်းနည်းနေရလဲ။ဘယ်နေရာမှာစားလောင်နေရလဲ။ဘယ်နေရာမှာ hunger ဖြစ်နေရလဲ။ဘယ်နေရာမှာကျွန်တော် weak ဖြစ်နေရလဲ။ကိုယ်တော်တည်တယ်။အဲ့တော့လက်မလျှော့တဲ့ဖခင်ကညင်းပြီးတော့ငားပြန်ဖန်တဲ့ပုံကိုကိုတုံးနဲ့မဆောက်ဘူးနော်။ဝါစွာကျွေးမွေးတာဖြစ်တယ်။ကျမ်းစာလေးတစ်ပိုက်ကိုဖတ်အောင်။145ခုမြောက်သောစာလံအငယ်15နဲ့16စာလံ145အငယ်15 16နော်။ဒီညောင်းနည်းနည်းရှာရှာရှိမယ်ပေါ့နော်မတွေ့ရလဲကြာပြီခုံလဲအသေးထိုင်နိုင်နိုင်ဆိုတော့နော်အေးစစ်စစ်မိုးအေးနဲ့နော်နောက်ထပ်156ချက်ပဲကျွန်တော်ရယ်နော်145ခုမြောက်သောဆက်လန်15နဲ့16ရပြီလားဟေ့ရရင်ကျွန်တော်ဖတ်ချင်တယ်ခတ်သိန်းသောတော်ဝါတို့သည်ကိုရောကိုမျှော်ကြည့်ကြ၍အချိန်တမသူတို့ကိုကြွေးမွေးတော်မူ၏16မှာလက်တော်ကိုဖွင့်၍အသက်ရှင်သောသရဝါပေါင်းတို့ကိုရောင်ရဲစီတော်မူ၏လိုက်ဆိုပေးပါလက်တော်ကိုဖွင့်၍အသက်ရှင်သောသရဝါပေါင်းတို့ကိုရောင်ရဲစီတော်မူ၏လူမပြောနဲ့အသက်ရှိတဲ့တတ္တဝါအားလုံးကိုတဲ့ဝါဆိုကြွေးတဲ့ဖရာဖြစ်တယ်ဒ
ဒါကြောင့်မို့စာငှက်ကလေးတွေဘယ်လိုစားမလဲပူစရာမလိုဘူးနှုတ်ဘက်ဘယ်လိုပြောလဲငှက်တွေအတွက်စားစရာရှိတယ်ငါးတွေအတွက်စားစရာရှိတယ်ပယောစိတ်တွေအတွက်စားစရာရှိတယ်ကြပိုးတွေအတွက်စားစရာရှိတယ်ပိုးဟတ်တွေအတွက်စားစရာရှိတယ်လက်ပြာလေးတွေအတွက်စားစရာရှိတယ်အသက်ရှင်တဲ့တတဝါအားလုံးမှာစားစရာရှိတယ်ကြည့်နော်အဲ့တော့အဲ့တတဝါအားလုံးရဲ့အထွတ်မှာရှိတဲ့ကျွန်တော်တို့လူတတဝါအတွက်ဘုရားသခင်ကအကောင်းဆုံးပြင်ဆင်ထားတာဖြစ်တယ်ဒါကြောင့်မို့ဘုရားက provideကျွန်တော်တို့ကိုဘုရားကလက်မလျှော့ဘူးလို့ပြောတဲ့ခါမှာနံပါတ်1ဆွဲခေါ်တယ်ကျွန်တော်ခန္ဓာကိုယ်မှာဘာလိုအပ်နေလဲကိုဘုရားသခင်ကဖြည့်ဆည်းပေးတာဖြစ်တယ်။ဒီနေ့အဖြစ်ကာယနဲ့ဆိုင်သောခွန်အားစိတ်နဲ့ဆိုင်သောခွန်အားကိုကိုတော်ဟာပြင်ဆင်ပေးတယ်ဆိုတော့တွေ့ရတယ်။ဒါပထမတစ်ချက်နေနဲ့ကျွန်တော်တွေ့ရတယ်။ကဲဒုတိယတစ်ချက်ကိုကြည့်အောင်ယောဟန်21ကိုကျွန်တော်ပြန်ပြီးတော့သွားရအောင်ဒုတိယချက်မှာကဲဒါလေးကိုဖတ်အောင်တော့ဒီနေ့အငယ်9လောက်ကကျွန်တော်ဖတ်မယ်ယေရှုကလည်းချစ်သားတို့စားစရာစုံတစ်ခုရှိလို့ဟုမေးတော်မူလေမရှိပါဘူးပြန်ပြောဤကျွန်တော်အိုင်ထဲမှာငါဖတ်တဲ့သူတို့မင်းတို့စားစရာရှိလားလို့မေးတဲ့အခါမှာဗာပြောလဲမရှိဘူးမရှိတဲ့အတွက်ကိုတော်ကနံပါတ်1အနေနဲ့လိုအပ်ချက်ကိုကုန်းပေါ်မှာပြင်ထားပြီးဖြစ်တယ်ဒုတိယတစ်ချက်ကျွန်တော်ကြည့်အောင်အဲ့ဒီမှာလိုက်ဆိုပြပါတဖန်ယေရှုကလေလက်ရပန်းတိုင်ပိုက်ကုံကိုပြစ်ချလော့ထိုသူပြုလင်ရလိမ့်မည်ဟုမိန့်တော်မူသည့်အတိုင်ထိုသူတို့သည်ပြစ်ချ၍များစွာသောငါတို့ကိုအုံမိသောကြောင့်ပိုက်ကုံကိုဆွဲ၍မရနိုင်ဒုတိယတစ်ချက်မှာတော့ကျွန်တော်တို့ကိုလက်မလျှော့တဲ့ဘုရားတခါတည်းမှာကျွန်တော်တို့လိုက်နေတဲ့အရာကိုဘုရားပေးလိုက်ကျွန်တော် chase လုပ်နေရသူတို့ငားလိုက်ရှာမလားယော့ယူလိုက်ယော့ကျင်းတော့တညာလုံးရှာတယ်တညာလုံးရှာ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 လို့ချင်းလားယော့လွယ်လွယ်လေးပဲလွယ်လွယ်လေးပဲကိုရောပြောချင်တယ်သူကလွယ်လွယ်လေးပဲမင်းတို့အားလုံးစူးစားပြီးတော့တညာလုံးရှာတဲ့အရာကငားရဲ့ညွန်ကြားချက်ထဲမှာတစ်ချက်လေးပဲလို့ဖခင်ကသိစေချင်တယ်ကျွန်တော်လက်မလျှော့ရဘုရားကဒီနေ့သိစေချင်တယ်ငားအတွက်ကြောင့်တော့မင်းငါ့ကိုထားစရာမလိုဘူးပေတရုဒီလိုပြောချင်တာမင်းသိနေတဲ့ပညာတွေနဲ့တော့ငါ့ကိုထားသွားစရာအကြောင်းပြုမင်းလိုချင်တဲ့ဟာလောက်ကတော့ကော့ရော့ဒီမှာပဲလှုပ်ပေးနိုင်တဲ့ဖျားဖြစ်တယ်လှုပ်ပေးနိုင်တဲ့ဖျားဖြစ်ပါတယ်ဒီဟာလေးရှာဖို့အတွက်ကတော့မင်းတို့အစာငတ်ခံပြီးကိုယ့်ကိုယ်ဒုက္ခခံပေးပြီးဒီလောက်ချင်းရှာစရာမလိုဘူးလို့ပြောနေတာငါတင်းမှာအရာခက်သိမ်းရှိတယ်မင်းမေ့သွားပြီလား तू မေ့သွားပြီလေမင်းကိုရင်နဲ့ရရက်မှာပိုက်ကိုအုပ်ဆန်းလို့ပြောတဲ့ခါမှာငားမမိတဲ့အချိန်ငားမရနိုင်တဲ့အချိန်မှာမင်းရခဲ့ပြီးပြီမင်းတသုံးနှစ်လုံးလုံးငားနောက်ကိုလိုက်ခဲ့ပြီးပြီတခါမှငားဖမ်းစရာမလိုဘဲနဲ့မုံလင်းငားလုံးငားလင်းနှစ်ကောင်နဲ့လေလူတွေအများကြီးစားခဲ့ရတယ်အခွန်ပေးဖို့အတွက်မရှိတဲ့ခါမှာသွားငားကိုဖမ်းမိတဲ့ငားရဲ့ပါးစပ်ကိုဖွင့်ဖွင့်တဲ့ငားထဲမှာတော့ဒီနေ့အခွန်ပေးဖို့အတွက်ဒီငါပြားကရှိခဲ့ပြီးပြီအဲ့တော့မင်းငားနောက်ကိုလိုက်တဲ့ထောက်လျှောက်လုံးမှာမင်းတခါမှငါဖမ်းစရာမလိုခဲ့ပေမယ့်မင်းဟာငါကိုဝစွာစားခဲ့ရတယ်လို့ပေတရုကနားလည်စေတာဖြစ်တယ်။အဲ့ဒါကျွန်တော်တို့လက်မလျှော့ရဘုရားပဲ။ဒါပေမဲ့ဘာပေးလိုက်လဲ?မင်းရှာနေဟာရော။ဒါပေမဲ့ပထမတစ်ချက်မှာကပိုက်ကုံထဲမှာငါးတွေအများကြီးမိနေပေမယ့်ကုန်းပေါ်ရောက်တဲ့အခါမှာဘာမှစားစရာမရှိဘူးဆိုရယ်ပေတရုကိုအဲ့ဒီပိုက်ကုံထဲကငါးမုံကိုရောဟာငါးကိုပြင်ထားပေးသား။ဆူရဲတဘောကတကယ်တည်းမင်းကိုအမောပြေစီတာအခုချိန်မှာမင်းကိုအမောပြေစီသွားတာမင်းတညာလုံးလိုက်ဖမ်းနေငားတွေမဟုတ်ဘူးငါကျွေးတဲ့မုံနဲ့ငါပဲလို့ပေတရုကနားလဲစီတာဖြစ်တယ်အဲ့တော့တခါတည်းမှာကျွန်တော်မျော်လင့်တဲ့အရာရှိကျွန်တော်လိုချင်တဲ့အရာရှိကျွန်တော်စွတ်တောင်းတဲ့အရာရှိခုတော့ပေးတယ်နော်ဒါပေမဲ့အဲ့ဒီအရာတွေကကျွန်တော်ဘွားရဲ့အဖြေမဟုတ်စွတ်တောင်းချက်တွေပြည့်သွားပြီပဲကျွန်တော်ရဲ့အဖြေကအဲ့ဒီမှာမဟုတ်သေးဘူးအဖြေကဖခင်ရဲ့အကြံစီဖြစ်တယ်အဲ့တော့လက်မလျှော့တဲ့ဖခင်ကဒီကနေ့ပေတရုကိုသူလိုချင်တဲ့ငားကိုပေတရုကိုပေးတာဖြစ်တယ်။ဒါဆိုဒီနေ့ဒီအတိုင်းပဲကျွန်တော်လက်မလျှော့ရဖခင်ကကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်လိုချင်တဲ့အရာပေးပါတယ်။ဒါပေမဲ့အဲ့ဒီအရာအားလုံးကသူ့ရဲ့ညွန်ကြားချက်တွေကသူ့စီကပဲလို့ဒီကနေ့ကျွန်တော်ကိုသိစေချင်တာဖြစ်တယ်။သုံးတစ်ချက်ပေတရုကိုခွန်အားနဲ့ဆန်သောအရာနဲ့လက်အားဖြစ်ပြီးလက်မလျှော့ခဲ့ဘူး။ပေတရုလိုအပ်သောအရာကိုတော့ဒီနေ့သင်ပြုရှာဖွေနေရကိုပေးပြီးလက်မလျှော့စေခဲ့ဘူး။သုံးတစ်ချက်မှာပေတရုကိုကျေးဇူးတော်အဖြစ်လက်မလျှော့စေခဲ့တာဖြစ်တယ်။ဒီဟာလေးကျမ်းပိုက်ကိုအစုံဖတ်အောင်။ယောမခခင်ငါအငယ်20ကိုတစ်ချက်ဖတ်အောင်။ပြီးယောဟန်21ကိုပြန်လာမယ်။ယောမခခင်ငါအငယ်20။ယောမငါအငယ်20။ကဲရိုက်ကြည့်ဝါဖောက်။ထိုမှာတပါ။
ဒီညတရားဒီတဖန်ဝင်သဖြင့်ပြင်ပါသောအပြစ်ပွားများဤသို့တော်လေအပြစ်ပွားများသည့်အရာမှာဂျေဇုတော်တာ၍ကျွယ်ဝါဤလိုက်ဆိုပေးပါအပြစ်ပွားများသည့်အရာမှာဂျေဇုတော်ကျွယ်ဝါဤဘာကြောင့်လဲဆိုကုန်းပေါ်ကိုရောက်လာတာ ਨੇ ငါးစားပြီးတာ ਨੇ ညောယောနစတဲ့အငယ်ဆန်ကမနနဆာစာပြီးနောက်ဒါဆိုရင်မစားခင်လာစားပြီးလားစားပြီးသွားပြီကျွန်တော်ပင်မန်းနဲ့ပေတရုအစာကျွေးပြီးသွားပြီသူလိုချင်တဲ့ငါ့ကိုပေးပြီးသွားပြီဗာမီးလဲဆိုရင်ယေရှုကယောနာသားရှိမုန်ဤသူတို့ဒီငါ့ကိုချစ်စီတဲ့သင်ငါ့ကိုတာပြီးချစ်တယ်လို့ပေတရုကိုဘာအကြောင်းပြောလဲဆိုပြောရင်အချစ်အကြောင်းပြောတယ်အချစ်အကြောင်းပြောရအောင်ဒီကောင်ကတော်တော်ချစ်စရာမကောင်းတာဒီအချိန်မှာဒီဆက်
ရှိလားရှိနော်ပြောစရာမရှိလားနော်မရှိပါဘူးတီတာပလီပလာဒီချိန်မပြောဘူးလေရန်ဖြစ်ထားတဲ့အချိန်ကြသွားရုံပဲရှိသေးတယ်ဆိုတော့နည်းနည်းတော့ပေါ့ခက်တန်တန်ပေါ့စားမလားစားမယ်လေဟိုမှာတင်ထားတယ်အဲဒါမျိုးပေါ့နော်နော်ဟဲ့ဟဲ့နေအဖေကိုပြောလိုက်ခေါင်းနားမှာအဲတဆင့်ခံပေါ့တခါကြတော့လေသိမလားနော်တဆင့်ခံပေါ့နော်နေအမေအနေမေပဲသွားလဲအနားကြီးမှာထိုင်တော့နေမေပဲသွားလဲလို့နေသေးရနော်တဆင့်ခံပေါ့နော်ဒါဒါပါဆိုရန်ဖြစ်ပြီးတဲ့အချိန်မုံတိုင်းငိမ့်သွားတဲ့အချိန်မှာဘသူမှပလီပလာမလို့နော်ကိုရလန်နော်ကိုလန်တော့ထွင်ထူပါဘောနော်တဲ့ပြီးတာနဲ့ချက်ချင်းကိုကိုဖြစ်လဲဖြစ်မသိနိုင်ဘောနော်ပေထူးတဲ့ထွင်ထူပါဘောနော်ဆိုအဲ့ဒီအချိန်မှာဘသူမှအဲ့လိုအချစ်ကြောင်မပြောဒီပုဂ္ဂိုလ်ကသုံးချိန်ငိမ့်သွားတာငိမ့်ပြီးတော့ပိုက်ကိုနေနဲ့ပြန်သွားပြီးတော့တငါဖမ်းနေတာပြန်လိုက်တကယ်တော့ဒုံးနဲ့စောက်နေရမှာပေတုခေါင်းတစ်ချက်တော့ခောက်ပြီးတော့မင်းကောင်ညင်းဦးမလားဟမ်မင်းကောင်ညင်းဦးမလားအဲ့လိုပြောရမှာလေကျုံးလေလေ sorry ဘာညာနဲ့တဲ့မလားအဲနောက်လုံးမလားဘာညာရိုက်လေနောက်မပြောမစို့သွားဦးမလားတို့ဘာညာရိုက်အေးလိုမျိုးလေနော်နော်နော်စီနော်နော်နောက်တော့သွားဦးမလားအဲဒါမျိုးပေါ့နော်အတန်တန်းတော့မိုင်းမှာပဲနော်ဆိုတော့အဲ့လိုမေးရမှာတကယ်တော့မေးတင်တာ in reality ဒီလိုမျိုးဖြစ်တင်တယ်နော်ဘာဘာမင်းတည်းချစ်လားဘာဘောပြနေဆိုလက်မလျှော့တဲ့ဖခင် grace ရဲ့ Jesus တော်ဆိုရောမောဖတ်သွားအပြစ်ပါအပြစ်ပွားပြန်ပွားများသည့်နေရာမှာတဲ့ Jesus တော်တာပြီးပွားများတယ်ဒါအပြစ်လွတ်ဖို့အတွက် license ပေးတာတော့မဟုတ်ဒါပေမဲ့ဖခင်ရဲ့မြစ်တော်မြင်စေခြင်းလားကျွန်တော်အပြစ်က90ဖြစ်သွားပြီဖခင် Jesus တော်နောက်က100လိုက်လာတာအဲ့လိုဆိုရင်100ဖို့လောက်အောင်ဆိုလို့ပြောတော့မဟုတ်ဒါအောင်နားလေသွားရင်ကျွန်တော်မလုပ်တော့ပါဘူးဇလိုခြင်းတဲ့နေရာကဒီတိုင်းပဲပြတုတယ်နောက်တစ်ခါဘတော့ငါပြန်မဖန်တော့ပါဘူး။ဒါအောင်နားလေသွားတဲ့ခါမှာဘတော့မှဒါဒီဖြစ်ပြရော21ပြည့်နောက်မှာဘတော့မှငါမဖန်တော့ပြီးသွားပြီဒါ complete ပဲ။အဲ့တော့ပေတုဘာပြောလဲချစ်လာတယ်။ဆိုတော့ဒီအချိန်မှာအချစ်ကြောင့်ပြောတယ်။တနည်းအားဖြင့်ဂျေစုတရားကြောင့်ကိုပြောတာဖြစ်တယ်။ဂျေစုတရားကြောင့်ကိုပြောတာဖြစ်တယ်။အဲ့တော့လက်မလျှော့တဲ့ဖခင်ကျွန်တော်ရဲ့အသက်တာမှာကျွန်တော်ဘာလိုအပ်နေလဲကိုတော်သိတယ်။ဘာစားလောင်းနေလဲဘယ်နေရာမှာ hunger ဖြစ်နေလဲဘယ်နေရာမှာကျွန်တော် weak ဖြစ်နေလဲကိုတော်ကြွေးမွေးဖြည့်ဆည်းပေးတယ်။နံပါတ်နဲ့ကျွန်တော်ဘာကိုလိုက်နေလဲဘယ်နေရာကိုလိုက်နေအဲ့ဒါလေးကိုရောပေးတယ်တညာလုံးရှာနေဟိုက်လေးကိုရောပေးတယ်ကိုရောပေးတယ်အဲ့တော့ကျွန်တော်ဘာရှာနေအလုတ်ရှာနေလားအိမ်ရှာနေလားဘေးအရာရှာနေအဲ့ဒီအရာလေးဘုရားသခင်ပေးနိုင်တယ်နောက်တစ်ချက်တတိယအစ်စ်ပါအရေးကြီးဆုံးကယေရှုတော်ပဲလက်မလျှော့ဘူးပေတရုကိုဒီစကားတွေပြောနေသေးတယ်ဒီစကားတွေပြောနေသေးတယ်ဒီစကားတွေပြောနေသေးတယ်အဲ့တော့ရှိမုန်ပေတရုကမေးလို့ရဟုတ်ပါကြီးကိုရောဒီကျွန်တော်ကိုချစ်တယ်ကိုကိုရောသိတော်မူသည်ကိုရှောက်နေငါသိုးတကယ်တော့ကိုကျွေးမွေးလို့ဂျေဇုတရားကိုပြောပြတဲ့ခါမှာနံပါတ်၄တစ်ချက်ပေတရုကိုတမာတရားမှာလမ်းပြပေးတယ်တနည်းအားဖြင့်ပေတရုအတွက် purpose ရည်ရွယ်ချက်ကိုဘုရားသခင်ကသခင်ဘုရားကပေါ်ပြပေးတာဖြစ်တယ်ဒီနေရာမှာတွဲပြီးတော့အခုဒီနေရာလေးဖတ်ကြည့်ဖတ်ချင်ပါလေယေရှုကလည်းငါသိုးတို့ကိုကျွေးမွေးလို့ငါကျိုးတို့ကိုပြုစုစောင့်ရှောက်လို့မင်းဘာလို့ ablation ဆိုတော့ပြောတယ်တွဲပြီးစံစာလေးတစ်ပတ်ဖတ်အောင်အေဖက်အခန်းကြီး1အငယ်30အေဖက်အခန်းကြီး1အငယ်30နေ့တစေလိုက်စုပ်ပြပါဘယ်သူဘာဖတ်အောင်ဘယ်ကြောင့်ဒီမူကငါတို့ဒီကောင်းသောအချင်းတို့ကိုယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းသောအချင်းတို့၌ငါတို့ဒီကြည်လင်ရမည်ကြောင့်ဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူပြီကြည့်နော်ငင်းသွားတဲ့ပေတရုကိုငားနဲ့စောင့်နေတယ်။ငင်းသွားတဲ့ပေတရုကိုငားပေးတယ်။ငင်းသွားတဲ့ပေတရုကိုချစ်လာမေးတယ်။ပြီးတဲ့အခါကတော့ဘာပြောလဲ။ငါသိုးတို့ကိုပြုစုစောင့်ရှောက်လို့
မင်းအပြစ်ထက်ငါဂျေဇုတို့ကပိုများတယ်အဲ့ဒီဂျေဇုတရားကလည်းမင်းဒီကောင်းသောအချက်၌ကျင့်လည်ဖို့အတွက်ပြုပြင်ပေးတယ်လို့ပြောတာဖြစ်တယ် purpose ယူရချက်ကိုပေးတယ်ယေရှုခရစ်၌ပြုပြင်ဖန်ဆင်းတော်မူတာဖြစ်ကြ යි အဲ့လိုကောင်းသောအချက်လို့ပြောတဲ့ခါမှာတော့ကျွန်တော်ဒီနေ့အခုအချက်ကောင်းနေယူပဲဆိုလိုတာမဟုတ်အသက်တာမှာကျွန်တော်ဘဝအတွက်အကျိုးရုပ်ဆင်မဲ့အရာတွေကျွန်တော်ဘဝအတွက်စိုးကျိုးဖြစ်ဆင်မဲ့အရာတွေကျွန်တော်ဘဝကိုပျက်စီးစေမဲ့အရာတွေအဲ့ဒီအရာတွေမှာမကျင်လင်းတော့ဘဲနဲ့ကိုဘဝကောင်းမွန်ခြင်းနဲ့ကျင်လင်းတော့အသက်တော်ပြောတာဖြစ်တယ်ဝိညာဉ်ကတခုတည်းမဟုတ်တော့ပါခန္ဓာစိတ်အားလုံးပါတယ်ဘယ်အရာတွေကကျွန်တော်စိတ်ကိုညှင်းဆဲနေလဲဘယ်အရာတွေကကျွန်တော်ခန္ဓာကိုညှင်းဆဲနေလဲဘယ်လိုအသက်ရှင်နေထိုင်ဖို့တွေကကျွန်တော်ရဲ့ကိုခန္ဓာအစိတ်ပိုင်းတွေကိုဖျက်ဆီးနေလဲဘယ်အစားအသောက်တွေဘယ်လိုအနေထိုင်ဘယ်လို lifestyle တွေကကျွန်တော်ကိုဒုက္ခပေးနေလဲကျွန်တော်သိတာပဲကျွန်တော်သိတာပဲကျွန်တော်သိတာပဲဘယ်အစားအစာတွေကကျွန်တော်ကိုယောဂါဖြစ်စေနိုင်လဲဘလို့နေထိုင်မှုတွေကကျွန်တော်တို့တော့ဒီနေ့ဒုက္ခပေးနေတယ်ဘလို့စိတ်ထားတွေကကျွန်တော်တို့တော့ဒီနေ့ဟိုစိတ်တက်ကြစီလေသွေးတိုးစီလေတော့ဘယ်အရာတွေဘလို့ချီနှောင်ခြင်းတွေကကျွန်တော်တို့တော့ဒီနေ့ကင်ဆာဖြစ်ဖို့အတွက်တော့ဒီနေ့ဆွဲခေါ်နေလေဒါအလုံးကျွန်တော်သိတာကောင်းသောခြင်းနဲ့ချီနှောင်ခြင်းဆိုတော့သောသောပေတရုမင်းကလက်မလျှော့ဘူးမင်းမှလှုပ်ရှားအများကြီးကြံသေးတယ်မင်းငါသိုးတွေကိုပြုစုအောင်မယ်စောင့်ရှောက်မယ်ဆိုရယ်ရည်ရွယ်ချက်နဲ့တူပေတရုရဲ့အသက်တာတော့ဖခင်ကပြင်ဆင်လှမ်းပြပေးတာဖြစ်တယ်ကောင်းသောအချင်းနဲ့ခြေလှမ်းကြောင့်ယေရှုခရစ်နဲ့ပြုပြင်ဖန်ဆင်းတော်ဖြစ်၏။နောက်တစ်ပတ်ကိုတွဲဖက်အောင်တိမောသေဩဝါဒဒုတိယဆုံးနှစ်တိအခန်းကြီးနှစ်အငယ်19နှစ်တိအခန်းကြီးနှစ်အငယ်19နှစ် Sorry အခန်းကြီး3အငယ်19နှစ်ဒါခုနာကဲဆိုစာမမို့เนาะเนาะကျွန်တော်မျက်လုံးသိပ်မမြင်တော့ခိုင်သုံးအငယ်18ကဲလိုက်ဆိုပေးပါเนาะဘုရားသခင်လူသည်ဒီဖတ်မယ်စုံလင်တော်သူမှုမျိုးမျိုးကိုပြုစုခြင်းအလို့ငါပြင်ဆင်တော်မူဖြစ်မိကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားကိုတုံတင်ခြင်းဖြောင့်မတ်စွာပြုပြင်ခြင်းထိုးပြလိုက်တော့နှစ်ခါဖတ်လိုက်ရတယ်နော်ကြောပြန်ဖြစ်သွားတယ်နော်ဖြောင်းပတ်စွာပြုခြင်းတရားကိုသွန်သင်ခြင်းယေရှုမြတ်ကိုပြုတတ်တည်းဖျားသခင်လူဒီပါလဲမစုံလင်းလားစုံလင်းလားစုံလင်းစီတယ်အဲ့ဒီယေရှုတရားကပေတရုအသက်တော်စုံလင်းစီတယ်ပေတရုငါပြန်ဖမ်းမို့တော့မင်းရဲ့ purpose မင်းရဲ့ရည်ချက်မင်းငါဘာအတွက်ခေါ်ထားရလဲမင်းငါဘာအတွက်ရည်ရွယ်ထားရလဲမင်းဘာဝင်ခံခဲ့လဲမင်းအတွက်ဘာပြင်ဆင်ထားလဲဆိုတဲ့အရာကိုပြင်ဆင်ပေးခြင်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ပေတရုရဲ့တရားကိုကုစားပေးတာဖြစ်ပါတယ်ယောဟန်မှာကျွန်တော်ပြန်ပြီးတော့ဖတ်ခြင်း ਨੇ ယောဟန်21မှာပဲဖြစ်တယ်အငယ်7ခွန်အောက်မှာတော့ဒီနေ့76ဆက်ခွန်မှာတင်းဒီငါ့ကိုချစ်တော်ဟု3ချိန်မြောက်အောင်မေးတော်မူသောကြောင့်လိုက်ဆိုပြပေတရုသည်စိတ်နာသဖြင့်သခင်ကိုယ်တော်သည်ခတ်သိမ်းသောအရာတို့ကိုသိတော်မူ၏ကိုတော်ကိုကျွန်ုပ်ချစ်သည်ကိုကိုတော်သိတော်မူသည်ဟုလျှောက်လင်ယေရှုကငါသိုးတို့ကိုကြွေးမွေးလောငါမှန်ကန်ဆိုသည်ကသင်သည်ပြိုသောအရွယ် sorry ပြိုသောအသက်ရှိစဉ်ကိုကိုကိုပတ်စည်း၍အလိုရှိရာအရဲ့သို့သွားလာတတ်၏သင်သည်အိုသောအခါလက်နှစ်ဖက်ကိုစန့်ပြီးလင်သူတစ်ပါးသည်သင်ကိုပတ်စည်း၍သင်အလိုမရှိရာအရဲ့သို့ယူသွားလိမ့်မည်ဟုမိန့်တော်မူ၏ထိုသို့မိန့်တော်မူသောအဘယ်သို့သောသေခြင်းအဖြစ်ပေတရုသည်ဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေမိအကြောင်းအရေးပေးတော်မူ၏ကဲအလုံးတူအဖတ်ရအောင်ဒီစကားလေးကအရင်မတအရေးကြီးထိုတော့မိန်တော်မူပြီးမှငါနောက်သို့လိုက်ကြလောဟုပေတရုအားငါနောက်သို့လိုက်လောဟုပေတရုအားမိန်တော်မူ၏ထပ်ပြောတယ်နော်ပေတရုငါနောက်သို့လိုက်ခဲ့ပါပေတရုတဲ့မင်းအသက်ကြီးသွားတဲ့ချိန်ကျရင် तू ဘလို့သိမလဲဆိုတာပြောတယ်ဒါပေမဲ့သိခြင်းနဲ့တောင်းတယ်ဘုရားသခင်ဘုန်းတော်ထင်ရှားစေလိမ့်မယ်အရှုံးမပေးဘူးပေတရုကိုလက်မလျှော့ကိုရောလက်မလျှော့ရအောင်ပြန်ဆွဲခေါ်တယ်ပ
တည်ခြင်းဖြစ်စေရှင်ခြင်းဖြစ်စေဘယ်အရာကမှမင်းကိုငါမြစ်တာနဲ့မကွာစေနောက်ဆုံးမင်းတနေ့တည်ရင်တော့မှာတဲ့အဲ့ဒီတည်ခြင်းကဘုရားဘုန်းတော်ထင်ရှားမယ်မင်းရှင်ခြင်းကဘုန်းတော်ထင်ရှားမယ်ပေတရုငါးနောက်သူလိုက်ခဲ့တော့အဲ့ဒီစကားကိုနောက်တစ်ခွန်းထပ်ပြောတယ်ငါးနောက်သူလိုက်ခဲ့လို့ဒါကြောင့်မို့ဒီနေ့ဘုရားကျွန်တော်လက်မလျှော့လက်မလျှော့ကျွန်တော်လက်မလျှော့လို့ကျွန်တော်အနာမှာရှည့်သူလည်းလက်မလျှော့ကျွန်တော်ကတော့လက်လျှော့ခြင်းတယ်ဒါအမှန်တိုင်းပြောတာနည်းနည်းမရရင်ကျွန်တော်ကလျှော့လိုက်ခြင်းတယ်ဒါပေမဲ့ဘုရားအဲ့ဒီလူတို့လည်းလက်မလျှော့ဒါကြောင့်ကျွန်တော်ကနားမလည်နဲ့လားကျွန်တော်ကြားရဝင်ပြီးအသေးလေးရားနေတာဘုရားသခင်မတွေ့သေးဘူးလားဘုရားသခင်မလုပ်သေးဘူးလားဘုရားသခင်နည်းနည်းလေးချလိုက်ပါလားကိုလည်းကြတော့ငါးစားခြင်းတယ်သူလည်းကြဒုတ်နဲ့ကြွေးခိုင်းတာကျွန်တော်ကသိတော့မတရားဘူးကိုကြဘုရားသခင်စိတ်ရှိဖို့ဒင်းကိုတော့တွေ့လိုက်ပေါ့နော်ဒီနေ့ဖြစ်တတ်တယ်ကိုလေတော့ကောဘုရားကိုဘယ်လောက်စိတ်ရှိရလဲအဲ့ဒါလေးကျွန်တော်တို့ခါပြန်စဉ်းစားဖို့တော့ဖြစ်တယ်နော်ကျွန်တော်တို့ခါလေးလင်မယားနေနော်ကိုလေကျဘုရားကဘယ်လောက်စိတ်ရှိရလဲကိုကျောင်းနေပါစိတ်ရှိဖို့ဘာညာဖို့တော့ဒီလိုမျိုးလေးပါနော်ကိုကျောင်းဘုရားဘယ်လောက်သီးခံလဲကျွန်တော်တို့ဒီကိုနားမှာရှက်လို့သီးမခံခြင်းကိုကျောင်းဘုရားအခွက်တသိန်းခွင့်လို့ရတယ်ကိုနားမှာရှက်လို့ကျောင်းကျွန်တော်အခါလေးအခွက်တရားခွင့်မလို့ခြင်းကိုဘက်ကျတော့ဂျေဇုတော်အများကြီးခံစားရတယ်ကိုကျောင်းဘုရားကလက်မလျှော့ဒါပေမဲ့အနာလူတွေကျွန်တော်လက်လျှော့လိုက်ဒါလူရဲ့သဘောပါဒါပေမဲ့အရေးကြီးဆုံးကဘသူပဲတင့်ကိုလက်လျှော့လက်လျှော့ဘုရားသခင်ကလက်မလျှော့ဟာလေလုယာဘုရားသခင်လက်မလျှော့ဒီနေ့ဒီအဖြစ်ပြအဖြစ်ကျွန်တော်ဆင်ခြင်ရဘုရားလက်မလျှော့အတိတ်မှာလည်းလက်မလျှော့ခဲ့ဘူးအခုလည်းမလျှော့အနာကလည်းမလျှော့ဘုရားသခင်လက်မလျှော့တဲ့အခါမှာသိတယ်ကျွန်တော်ဒါကြောင့်မို့ဒီနေ့ဘုရားသခင်ဆွဲခေါ်နေကျွန်တော် physically ကျွန်တော်ကန္နာကိုမှဘာလို့အဲ့နေလဲဘုရားသခင်အဲ့ဒီရောင်ဖြည့်ဆည်းပေးတယ်ဒါကြောင့်မို့နေ့စဉ်ကောင်းကြီးဘုရားသခင်ပေးနေတယ်အဲ့ဒီကောင်းကြီးတော့လိုက်တော့မို့တော့အဲ့ဒါဘုရားသခင်ကျွန်တော်ကိုလက်မလျှော့လို့ပြောနေတာသင်ဆူတောင်းချက်တွေပြည့်တယ်လိုချင်တဲ့အရာတွေရတယ်ဘဝမှာအောင်မြင်မှုတွေပေးလာတယ်ဒါပေမဲ့အဲ့ဒါကြီးနောက်ကိုလိုက်သွားဖို့မဟုတ်ဘူးအဲ့ဒါဖျားသခင်ကျွန်တော်ကိုလက်မလျှော့ဘူးဆိုတဲ့တက်တည်ပေတရုမင်းတညာလို့ရှာနေငါရော့အိမ်မှာလွယ်လွယ်ကူကူပဲသူများတွေခက်ခဲရှာနေရကိစ္စကြီးကျွန်တော်လွယ်ကူနဲ့ရတယ်မဟုတ်လားယုံကြည်သူကအိမ်မှာတက်တည်ခံနေခြင်းတော့ချင်းမွနဲ့ဒါပေမဲ့တစ်ဖက်မှာသိအောင်ဖျားသခင်ငါ့ကိုလက်မလျှော့တာအဲ့ဒါသူများတွေအလုံးအများကြီးရှာရတယ်ကိုယ်ချစ်ချင်းရတယ်သူများတွေကပတ်ချာလင်းနဲ့ကိုယ်ကလွယ်လွယ်ကူရတယ်သူများတွေအတွက်ခက်ခဲတယ်ကိုယ်အတွက်အစဉ်ပြေချွတ်မှုရှိတယ်အဲ့ဒီခါမှာကျွန်တော်သိပါဖျားသခင်ကျွန်တော်လက်မလျှော့ဘူးကျွန်တော်တို့အမြဲတမ်းကုန်းပေါ်မှာငါနဲ့မုံကိုပြင်ထားသူနေ့ရက်စဉ်တိုင်းအသက်မွေးလောက်တော့အစားနဲ့ဖျားကျွေးနေတယ်မဖြစ်နိုင်အချင်းမရှိနိုင်အချင်းဖျားသခင်လုပ်ပေးတေးကြတယ်ဖျားသခင်ကျွန်တော်ကိုလက်မလျှော့ဘူးသုံးချက်မှအရေးကြီးဆုံးကယေရှုတော်ဒါလောက်မကောင်းတဲ့ကျွန်တော်အပြစ်များကျွန်တော်ဖျားသခင်စိတ်ရှင်နေတော့မဲ့ခွင့်လွတ်တော့မဲ့တော့ဒီနေ့ဆွဲခေါ်တေးကြတယ်ဖျားသခင်ကျွန်တော်ကိုတင့်ကိုလက်မလျှော့သေးဘူးဒီချက်ငါချင်းနဲ့ကျွန်တော်ရဲ့အသက်တော်ပြန်လည်ပြီးခဏလေးတိုင်းတာကြည့်ပါဖျားသခင်လက်မလျှော့ဘူးဆိုတော့ကျွန်တော်ဒီနေ့သိမြင်ခံစားမယ်နေ့ရက်စဉ်တိုင်းဖျားသခင်လမ်းပြပေးနေတယ်ငါ့ဝိညာဉ်အားဖြင့်တမန်တော်လမ်းထဲမှာဘုရားသခင်သွေးဆောင်တယ်။ဘုရားသခင်ကျွန်တော်ကိုလက်မလျှော့ဘူး။နောက်ဆုံးကျွန်တော်ရဲ့ဒဏ်ရာကြီး၊နာကျင်တဲ့အရာတွေဘုရားသခင်ကုသပေးနေတယ်။ကုသပေးနေတယ်။စင်လုံးတာတွေ၊လုံသားတာတွေ၊လုံသားရဲ့ဒဏ်ရာတွေတေးကြတယ်။ဒီငါးချက်တည်းကတစ်ခုမှတစ်ခုနဲ့ကျွန်တော်ဒီနေ့ညှိစွန့်ရင်တေးကြတယ်။ဒီနေ့ညမှာတက်တည်ပေးနေဘုရားသခင်ကျွန်တော်ကိုလက်မလျှော့သေးဘူး။ကျွန်တော်ဆူတောင်းချက်တွေရနေသေးတယ်။ဒီနေ့ကျွန်တော်ကိုပြည့်စုံစေနေသေးတယ်။ကျွန်တော်ကိုဘုရားသခင်ယေရှုပြုနေသေးတယ်။အဲ့တော့ဘယ်အရာကမှကျွန်တော်ကိုဘုရားသင်ကလက်မလျှော့ဘူးဒီနေ့ညမှာပြန်လဲစဉ်းစားဖို့အတွက်ဖြစ်တယ်အားလုံးဘုရားကတော့မတည့်ရဝါရှစ်တင်းနေကျွန်တော်ခဏလောက်ချိန်မုံကိုကိုရအောင်အဲ့တော့ကျွန်တော်ဒီနေ့ညနေမှာနှုတ်ခွတော်တမန်တယောက်ကြားတယ်ဘုရားအမြဲနဲ့ပြင်ဆင်နေဘုရားဖြစ်တယ်ကျွန်တော်ဒီအဆုံးလေးမှာဒီသရှင်လေးစုံမယ်လို့လက်မှာစဉ်းစားမိတယ်ဒီရောက်တဲ့ခါကျတော့ဒီသရှင်ကိုကြည့်နေတာကြားတယ်နောက်ဆုံးသရှင်အတွက်ကျွန်တော်ထုတ်လည်ဘာမှပြောစရာမလိုတော့ဘုရားမြင်တင်ညွတ်တဲ့အလုပ်လုပ်နေတင်ညွတ်တဲ့အလုပ်လုပ်နေတေချာတာကတော့ဒီညနေနှုတ်ပတ်တော်တွေဘုရားသခင်အလုပ်လုပ်ကျွန်တော်ကြားစီခြင်းနဲ့ဘုရားလက်မလျှော့အဲ့ကျွန်တော်ဘာတွေကိုလက်လျှော့ခြင်းနေလဲဘုရားတော်ကျွန်တော်ကိုလက်မလျှော့တာကျွန်တော်ဆုံးပြစ်ထားတဲ့ပိုက်ကိုနေကိုကိုတော်ကပြန်ပြီးတော့ရေနဲ့ရအောင်ချခိုင်းနေတာကျွန်တော်ကစားခြင်းမမသိအိတ်ခြင်းမမသိကျွန်တော်ကသာစိတ်ပြတ်နေတာကိုတော်ကမုန်းပြင်ထားပြီကျွန်တော်ကတော့ငါတလောက်တောင်ညင်းပြီးတာမကောင်းတာဖះစကားနားမထောင်တာငါတော့ဖះဒုတ်တစ်ချောင်းနဲ့စောင့်နေတော့မှာပဲလို့ထင်နေချိန်မှာဒုတ်နဲ့မစောက်ဘူးမုံနဲ့စောင့်နေတာဖះကမုံနဲ့စောင့်နေတာငါတော့ညင်းပြီးသွားပြီငါတော့မျောလင်းချက်ရှိသွားပြီဖះတော့ကောက်ဘာမှသုံးစရာလမ်းပြစရာမရှိတော့အဲ့ဒီပုံကိုကဖះကငါတို့တို့ကိုကြည့်ရှုစောင့်ရှောက်ပါတယ်ဒဏ်ရာတွေကိုနာကုပေးနေရည်ရွယ်ချက်တွေပြန်ပေးနေနာကျင်တဲ့ပေတရုကိုဖះကဆေးကုပေးနေဒီတိုင်းပဲချစ်တော်ညီကိုကျွန်တော်တို့ဒီနေ့ညနေမှာဘုရားသခင်ကုစားလဲရှင့်ဒါကြောင့်မို့ကျွန်တော်ချီးမွမ်းရအောင်ချီးမွမ်းကိုယ်ပွင့်ရင်းနဲ့လက်မလျှော့တဲ့ဘုရားမြတ်တာပေါ်မှာကျွန်တော်ခဏလောက်ပြန်လေးချီးစွတ်ချီးမွမ်းရအောင်အရင်တော့ကလည်းလက်မလျှော့ဘူးအခုလည်းဘုရားသခင်လက်မလျှော့နောက်လည်းလျှော့မှာမဟုတ်အဲ့တော့ဒီနေ့ညနေမှာကျွန်တော်ကိုလက်မလျှော့တဲ့ဘုရားကဆွဲခေါ်နေဒီဆွဲခေါ်တဲ့မြတ်တာကိုကျွန်တော်တုံ့ပြန်ရအောင်တ
တုတ်ပြောင်းချစ်သားတို့စားစရာတစ်စုံတစ်ခုရှိလောက်မေးလို့ဒီဘဝမှာယနေ့ဘာစားလောင်းနေလဲရှာနေတော့ငါပဲဒါပေမဲ့စားစရာငါ့ကိုမရှိတာငွေနောက်လိုက်နေတဲ့ကျွန်တော်မောနေလားအောင်ပြမှုနောက်ကိုလိုက်နေတဲ့ကျွန်တော်ပင်ပန်းနေလားစိတ်ချမ်းသာစရာတွေရှာနေတဲ့ကျွန်တော်စိတ်ညစ်နေလားဘေးရာတွေကကျွန်တော်ကိုနွမ်းနေနေစီပြီလေဘုရားသခင်လက်မလျှော့ဘူးဒီနေ့ညနေကျွန်တော်အားဖြစ်ပေးမှဖြစ်တယ်ဟာလေလုယာဒီနေ့ဘလို့ချင်းနေငါမှကျွန်တော်ကိုဆွဲမချနိုင်ဘူးဘေးရာကသခင်ချင်းနဲ့မကွာစေနိုင်ဘူးဘုရားဟာကျွန်တော်ကိုအဆုံးရှုံးမခံဘူးဘယ်တော့မှလက်မလျှော့ရဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်ကိုဤမျိုးစုံနဲ့ဘုရားသခင်ဆွဲခေါ်လဲရှိတယ်ဂျေဇုတော်နဲ့ဆွဲခေါ်နေတယ်ကျွန်တော်လိုချင်တဲ့အရာတွေကိုပေးပြီးတော့ဆွဲခေါ်နေတယ်။မျော်လင့်ခြင်းနဲ့ဆွဲခေါ်နေတယ်။သွန်သင်ခြင်းနဲ့ဆွဲခေါ်နေတယ်။ငားနဲ့ဆွဲခေါ်နေတယ်။ဘုရားကျွန်တော်ကိုကျေးဇူးပြုလဲရှိတယ်။ဒီနေ့ကျွန်တော်ရှာနေတဲ့အရာအားလုံးကကိုရော့ထဲမှာပဲကိုရော့သိစေခြင်း။ငားကိုထားပြီးတော့ကိုရော့နောက်ကိုပေတရုကလိုက်ခဲ့တယ်။ကိုရော့ကိုညင်းပြီးတော့ငားနောက်ကိုလိုက်သွားတဲ့ပေတရုကိုကိုယ်တော်ကကုန်းပေါ်မှာငားကင်ပြီးတော့ပြန်ချွေးတဲ့ဘုရားဖြစ်တယ်။ဒီဘုရားမြတ်တာမျိုးကျွန်တော်ပဲမှာရှာတွေ့မှာ။အရာခသိန်းကိုထားခဲ့ပြီးဘုရားနောက်ကိုကျွန်တော်လိုက်ခဲ့ကြတယ်။ဘုရားကိုထားခဲ့ပြီးအဲ့ဒီအရာခသိန်းအတွက်ပဲကျွန်တော်လောကထဲကိုပြန်ပါသွားတယ်။ဒါပေမဲ့ကျွန်တော်ရှာဖွင့်တဲ့အရာအားလုံးကကိုရော့ထဲမှာပဲကိုရော့ကစောင့်မျှော်လဲရှိတယ်။ဒီနောက်ဘက်တော့ကျွန်တော်ရောက်စရာစကားပြောမှာဖြစ်တယ်။ကိုရော့ဘုရားယေရှုတင်တယ်။ဇုံလင်တော်ဘုရားသခင်မြတ်တာအတွက်ယေရှုတင်တယ်။ကျွန်တော်ဘယ်တော့မှလက်မလျှော့ရဘုရားအဆုံးရှုံးဖွင့်ခံရဘုရားယေရှုတင်နေနှုတ်ဘသည်ရောက်ရှေအတန်အသက်ဖြစ်စေပါအလင်းဖြစ်စေပါနားလည်သောဉာဏ်ပညာနဲ့ဘဝတက်တာနဲ့ကောင်းကြီးဖြစ်စေပါကျွန်တော်ဘုရားဘယ်တော့မှလက်မလျှော့ဘူးဆိုတာကိုနေ့ရက်စဉ်တိုင်းသိစေပါနှုတ်ဘတော်ရဲ့ယေရှုတင်နေရောက်ရှေအတန်နဲ့ဝိညာဉ်လင်းဖြစ်စေပါကျေးဇူးတော်ချီးမွမ်းတဲ့တပတ်တော်သွားတဲ့ခါမှာရောက်ရှေကွဲကလုံချုံမှာမကောင်းတဲ့သောအရာဖြစ်စေတဲ့သောဘေးမျိုးစွာဘုရားကွဲကလုံချုံမှာရာတော်ကတော့ယေရှုတင်နေဇုံလင်သောဖျားသိမ်းပြတော်အစင်းမြတ်သွားလာသောနေ့ရက်ကလာကတော့ပြင်ဆင်တော်မူပါကျေးဇူးတော်ရည်တွေ့ချင်းမွနဲ့ယုကမေသုံးပါးလို့ပြတော်သောခမီးတော်တာရုံဝင်တော်ဖျားထမကျေးဇူးတော်နဲ့ညီသက်ချင်းမြင်လာဖျားပေါင်းလို့ဒီဝိပုကုကွယ်ရှိတော်သာသမီကြီးငယ်ပေါ်သို့ယုကမဆိုင်ကာလာစင်မြေပြည့်စုံစွာကြောက်တည်ရှိတည်နေပါစေသော